ัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตอัมมาตัมพุทธัสสะสาธุสาธุสาธุอเนกเปญสุจิอยู่ในญาณมาอารมณ์สันนะมะซ้อบาเนละชิอเฉิงแท้กาลโนอสิมีบาละชิอเฉิงโหเวนิพพานยอดีติอะต้องชะยะเมลุအဲဆိုဖေးမိရှိခဲ့တော့အော်ပါလားနော်အနာဂတ်ကာလဆိုတာတကယ်တော့ရောက်မလာသေးပါဘူးတဲ့တိတ်ကလည်းပဲပြီးခဲ့ပြီလက်ရှိအချိန်မှာဖြစ်ပေါ်နေတဲ့ခန္ဓာအစဉ်တန်းတဲ့နေရာမှာမနောကြည်တွေးကြပေါ်တာကိုနောက်စိတ်ကနှလုံးသွင်းတာဖြစ်ပါတယ်ဘုရားရဲ့ဘုံမနောပါရအောင်ဖို့ကောင်းနေပေါင်းပြီးတော့နှလုံးသွင်းပူဇော်ရမှာဖြစ်ပါတယ်။အန္တရာတစ်လျှောက်လုံးမှာဖရာဆိုတဲ့အတန်းတရားဆိုတဲ့အတန်းတန်ခါဆိုတဲ့အတန်းမြပင်ရဝရတော့ခဲရမှာတို့များဒီလူပါလဲရပြန်တယ်သန္တာတွင်ကျုံ့တရားတရားရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ရဖရာရဲ့ကိုယ်နှလုံးသွင်းဝင်ရတာဒီတံမို့အကြီးဆုံးအချိန်လို့နားလည်ပူဇော်ကြရအောင်အရဟံတသံဃယကိလေသဓမ္မဣဝေသရှင်တော်မူ၍မကောင်းမှုတရားတို့ဣဝေယနိုင်ပင်ပြုတော်မမူရတော်မမူဣတောကဝေတန်စီတော်မမူသည်ဖြင့်ယမနလူသုံးမုံသူတို့ဤဘုရားသူကိုခံယူတော်မူတိုက်ပါပေသတော်အမတံဗုဒ္ဓံသာဣဇာလေးပါမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ဘုရားမကုတယမူညာမြတ်ဖြင့်ကိုယ်တော်၌တတ်ထင်တယ်တည်မြင်တော်မူနိုင်ပါပေထာတော်တတဘဂဝါတော်သူဘုံတော်အနန္တယံတော်အနန္တတကူတော်အနန္တတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားဓမ္မယုတိမြေနုမံညွှန်ကျူး၍ဖြစ်ကိုယ်ခြင်းသည်အတိဘဝေတုစေစေမတွင်ဖြစ်ကြပါစေကုန်၏သည်တရားလောက်တာဆက်တာကြအလုံးမဲ့ကတိလဆောက်လို့ရအောင်နော်ဩဃာတကာရောကံကရောကြမယ်
Ikadu ananda kapapau miyazwa dandara nat yage hazwato lupavadvim yonge ladi payashi I asho amat dandana rodi abebe mat lumyao sevi luna nevado nano chanaru ลัมยะปิสวะไนโตอะโสอมะเตยารอมยาติมะเปญมะเปญเพอะดุษีสวาสีเวญเปญบวาตุเตยฤเตยารอมยาอุนายุมัตตาไลนาจินโตญาโตตุรโกงโตติลุสิยะนะสิยะอะเปสิยะมะกะเหมี่ยวบีลินลุนะไนบัง ต้องนานอชันนารุญาณัญญะวาสิยะอะตั่วธรรมะตะเวสิยะจิมปะปิเมตโตธรรมะทานะก้าวมุอะทุโกปุญญายะอะคาตะเมยะณะยะระณามยะตุงบามีวะสิยะธรรมะสุอาคารวะยูจูเลสุมุกาชิกุปุโรปุญญะมะเลยะ ကရောညာရသောကောင်းမှုကံစေတနာတတ္တိအရှင်ဟုံးတို့ချက်အလိုမရှိအပ်တဲ့အနိဋ္ဌဘေဒံယမန်ခတိကင်းလွန်ဉာဏ်ကုန်သည်သာဖြစ်၍အလိုရှိအပ်တောင်းတတ်အောင်မြတ်သည်လောကီမင်္ဂလာအဖျားပြတို့သည်လဲစိတ်ချနိုင်တောင်းတတ်တိုင်းလင်းမြလွယ်ကူသာပြည့်စုံကြကုန်လျက် နှလုံးစိတ်ဝမ်းအေးချမ်းစွာဖြင့်တရားဓမ္မတို့အာထုတ်နိုင်၍ပဉ္စံဘုရားတို့အရတ္တဖို့တိုင်ပေါင်းမြောက်ပြီးဝေတုံပါမှလွံ့မြောက်နိုင်ကြပါစေ။အဟံဗန္တိ။ဣတရဏိနတဟ။အာဇဝဋ္ဌမကတိလံ။ ธรรมยาสามิอนุกหังกัตตวาอีลัมเดทะเมปันติทุติยัมปิอหังปันติอิตระเนนะตะหะอาสวะธรรมกะตีลัง Anugaham Gadawa Ilam Dita Mibandi Tatiyampi Aham Bandi Itarani Nataha Azewatamaga Dilam Amayasami Anugaham Gadawa Ilam Dita Vibandi Ashim Paya Payar Virodi Taranako Oma Nidhava Shibhato Aziva Hilaro Miyaku Aukhambai Virogu
Tuttiyāpi Bhagavān Dharanāṁ Gacchāmi Tuttiyāpi Dhammān Dharanāṁ Gacchāmi Tuttiyāpi Sanghaṁ Dharanāṁ Gacchāmi Tadiyāpi Bhagavān Dharanāṁ Gacchāmi Tadiyāpi Dhammān Dharanāṁ Gacchāmi Tadiyāpi Sanghaṁ Dharanāṁ Gacchāmi Tadiyāpi Kaya Deya Tanga Yana Miyadong Bhagu Sinye Kimpya Chanda Yau Sao Shao Tato Uweya Huye Adethe So Miwe Sika Ima Bari Bhyaya ที่ดารณากรรมนาบริบูรณ์นะเพียรพยากรณ์จะเอาอุดได้เลยเปล่าเดี๋ยวทีละสาวเดียวเนาะแต่จะมีมะกรองในปุโกมีอีลุงเงินปุโกมีอัดด้วยเรื่องต่อเลยทีละเป็นเรื่องมาจากเนาะได้สุจามะปานาดีปาดะ เวรามณิเตขาบดาสมาธิยามิสมาธิยามิตวาตุอิตวาตุอิอัตตโกอัตตโกเอเสโลตาเอเสโลตาไผ่เพียงอัพพัจฉิมะอัพพัจฉิมะจองเจมามีพะยาอะลุสุไลเตขามากูย่อยอ่องนี่ละปะบาเดตนาอุปาทานกามวาสัตติยามะ ส่วนไม่ใช่ชาเลยได้ดีอุบาทะกันเนี่ยแสดงพิจารณาที่อะไรเนาะทีนี้ผู้พิจารณาทางนี้เนี่ยสภาวะที่อัตตะกูเกิดเป็นสิ่งผิดอัตตะเช่นมาจองเยี่ยมมาไม่รู้พิจารณาเฉยๆเลยส่วนไม่ใช่ชาเลยได้กันแต่ดีเป็นนักเกณฑ์เนี่ยไอ้ตัดดีอัตตะขาไม่ได้เกี่ยวกับเรื่องการพิจารณาแต่แค่การไล่เนี่ย มาลาเอาเนี่ยตาการงานเนี่ยเพี้ยเดี๋ยวเขาเลยเนาะการงานเนี่ยเพี้ยเดี๋ยวเดี๋ยวดูจีนใช่สูดูจีนมาลาอย่าเอาเพี้ยที่มีกองอยู่เดี๋ยวเปลี่ยนเปลี่ยวเปลี่ยนเลยเดี๋ยวทั้งหมดมาทันเนาะแต่ตัดดิบยาวนะเดี๋ยวทั้งที่ทายาเนาะวันตาจ่าเนี่ยทุเรียนได้ข่าวปุ๊บพยายามดีดีตาดีเห็นสว่างเนาะอาเดย์นาดานะ เวรามณีได้ข่าวบัดนั้นธรรมาริยามีอันเชื่อเมื่อปีโตโอสถาปิสิโรโกโคโยเจมะโคโยเจมะจองเจมามีพยาธาเนเวตติกิณาจักโคมีเรกันนี้อายุปีโตพิจารณาเลยเขาอยู่เลยสิเรโล การงูการในพิจารณาเราหน้าเลยใช่ไหมเนาะนั่นหมายถึงที่ข่าวบอกว่ามูยังอ่ะการมีดูโซบาร์เองอาบิมาสิยาเปียงสูรเป็นมิชิบาหูเลยโซจายาวเนาะอาบิมาสิริยาเวรามณิได้ข่าวบัดนั้นธรรมาริยามิมาริยามิไม่เมียดอเมรุอามุโก ยุติเจมะยุติเจมะจังเจมามีพยาธรรมะอุดาวาระเวรามณิได้ข่าวบัดนั้นธรรมาริยามิมหมมะเมญญาวิโยสุเจมะ Sangye Mami Phaya
ธรรมังอาจารย์ธรรมังอาจารย์อิวสิกันอยู่ตัวไหลบาลีสวะอนุปิตุนาวาสาเวรามณีเตขาเวรามณีเตขาเวรามารียามีอุทารุอัจจาอุทารุอัจจาเชชิงโอเยเปสีโต องค์สกาองค์สกาอดินสกาดูกูอดินสกาดูกูยอสุเจมะยอสุเจมะจองเจมามีพยาจองเจมามีพยาธรรมะ6จาတော့จันทัยยิ่งเป็นสกาดีอุทิกันได้ไปชาวมาเนาะพระองค์ตาวาสา จังเจมามีพยาธรรมะวาสาเวรามณีเตขาเวรามณีเตขาเวรามารียามีนิพพานอิสัญญีพีลาตังโยเมผิดตังโยเมผิดตังเอ็งเพียงตังเอ็งเพียงตังสังฆารูปู ยศสุเจมะยศสุเจมะจองเจมามีพยาจองเจมามีพยาอนุสงติกขาบูชาอกุณุชุฏฐานนี้ได้สวดเนาะมิจฉาชีวาชีวาเวรามณีเตขาเวรามณีเตขาเวรามารียามีมารียามีมาเวรตอมาเวรตอแต่มวยหมู่โกมวยหมู่เจมะ จองเจมามีพยาอะไรอาหารนี่เลยปลาเนาะที่ได้กล่าวบอกนักท่องเที่ยวกล่าวบอกการกงชกทาร่าเนี่ยเองอาเซบาชีเรียเมจิโกเจนงเซกาละชูเซทุเซเนี่ยมันเป็นสิ่งเจ้าที่เราลงเนื้อหรือมาทายมาเนาะมันได้เมียมาเลยชูเซทุเซกาละสุราละพลังเบชันนารุซานในซานเลย อาจารย์ไม่ชวนนายแต่เชื่อมาแล้วอาจารย์มวยเนี่ยยังกันน้องสงฆ์เราได้ชูราเพียงนี้เลยชูเสียทุกเส้นเนี่ยปีนี้ด้วยมหาดอดาดอบาดีเนี่ยด้วยนี่แม่ชูเย่เนี่ยแต่มวยสมัครเสียงเจ้ามาเนาะทางสุดท้ายเราก็ได้เชื่อมีเราเชื่อทางเสียงเจ้ามาขอเดบุเลยแต่เราก็ได้ไม่ใช่ไปเลยนี่เด้มามา นามิตาเพียวแต่ชื่อมาปวามีดีเจเฉยเนี่ยยังไงเสบ้าเราเรียกไม่เอเจพี่ตรงนี้วิที่เฉยมาอาเซนเจ้าแต่มวยเจ้าสุดยอดจะดีดีละน้องต้องเป็นมีน้องเพียรนี่เลยดีอะไหมเนาะทำมุทาสักดีจ้าเนาะไม่ซาจีวาเวรามณีเตขาเวรามารียามีมาเย็นโต แต่เมื่อมูโก้เมื่อมีเจ้ามาจองเจ้ามามีพยาความมิตรได้สาวดีไปแล้วเนาะเมตตาพวายเอาเนาะเมตตาเด็กก็ยิ่งต้องเชื่อดูบ้างเมตตาเด็กในประเทศเสียสละมีอวาระมีอาตาปีกแล้วเนาะทุกอย่างจะอวาระก็อาลงอโลเลสสองเดือนเนี่ย แต่ด้วยพอได้มาเล่นเกมตรงนี้ไหมไปรู้อภัยสิเวพีพีไม่เอาดีสุไลบ่าวไม่รู้เวสีเวพีพีนี่ละเนี่ยสีน้ำมาตาลีไม่ได้ดักยิ่งจุดตรงนี้หรือไม่จ๊ะเนาะไม่ได้พิจารณาเอเยสเซมีนานาเอเยสเซมีนานาที่จะกงโด อนันตเจ้าวลานีอนันตมยาสวาตัตวาลุนาเพียงมาบังดูดีเอียงคติเอียงคติเอียงยาบาจีโอดาคติ
ငြိမ်းညပါစေ ငြိမ်းညပါစေ ငြိမ်းခတ်တဲ့ ငြိမ်းခတ်တဲ့ ငြိမ်းညပါစေ ငြိမ်းညပါစေ ကောင်းကျိုးလိုရာဆန္ဒ ကောင်းကျိုးလိုရာဆန္ဒ ပြီးဝ၍ ပြီးဝ၍ နှလုံးစိတ်ဝမ်း နှလုံးစိတ်ဝမ်း ဤခြင်းညပါစေ ဤခြင်းညပါစေ မြတ်စွာဘုရားရှင်ขอจะรอมูดอขอจะรอมูดอทิศา4บาทิศา4บาญาติอาโกเลญาติอาโกเลอ้องสวาอ้องสวาอิเมหน่ายฤทธิ์อิเมหน่ายฤทธิ์วิตตงบาหมะวิตตงบาหมะล้นหยอดไหนญาบาสิล้นหยอดไหนญาบาสิอิหันมีปุญญังอิหันมีปุญญังอาตวะขยาသံဃာတုသံဃာတုတိဓမ္မေတိလံတိဓမ္မေတိလံနိဗ္ဗာနတ္တနိဗ္ဗာနတ္တပိစေယောပိစေယောဟောတုဟောတုအပ္ပမတိနတ္တံပါတိထာသံဃာတုပါစေယောတိကရောကြာလံတက်တာဆိုပြောင်းထိုင်ကြနော်ဒုနိုင်ဒီမနေ့ခွေထိုင်ကြပါရောက်ထိုင်ကြပါနော်ဘာဘာလေးတော်ဒီကအခင်းယူလာကြတာပြင်းနေပြင်းမှန်းကြမှာနော်အေးအေးတရားထိုင်ကအသားကျသွားပြီလားအေးပါတစ္ဆတ်မှာလေးပြန်တော့တရားဆတ်မှာလေးတော့ဆတ်မှာလေးအေးကောင်းနော်အဲ့တော့ဒီငါးတာကာလတရားစကံလို့ဘုန်းကြီးတို့နာမည်ပေးတော်လည်းပဲတကယ်တော့တင်နန်းတဘောနဲ့နှလုံးသွင်းမှုเนาะတင်ကြမှာဖြစ်ပါတယ်ဒီကအားဖြင့်ဒီဘုရားတရားဟောတာမှာဘုန်းကြီးတို့သဲဝင်လိလာကြည့်တော့အမြဲဉာဏ်တော်ကြီးနဲ့ဟောခဲ့တဲ့အမှန်လူတွေမြင်မြင်နိုင်တဲ့တဘောတရားတွေတဲ့ဘုရားအဆုံးအမတရားတော်တွေဒီသုံးပါးတရားတော်တွေဟာတကယ်ပဲတတ္တဝါတွေကိုလူစင်းရဲ့နတ်စင်းရဲ့အပယ်စင်းရဲ့ပြမြောက်ပြီးတော့လူနန်းနေပန်သုံးတန်ချမ်းသာကိုလမ်းပြတဲ့တရားတွေလို့သိရတယ်။ဘုရားဘုရားညွန်တော်နဲ့ဟောခဲ့တဲ့ဒီတရားတွေကလူမြတ်သိမ်းွေတော့တဏ္ဍလူတွေဟာမမြင်နိုင်ကြဘူးလေ။ဤတွေတဲ့ရည်ရည်ဟောတာကိုလေ့လာကြည့်လိုက်တော့ယုံကြည်မှုအရေးကြီးတယ်လို့သိရပါတယ်။အဲဒီတော့တတ္တာလို့ခေါ်တယ်ဘယ်လိုခေါ်လဲတတ္တာ။ဒါဒီနေ့ဘုရားလေ့လာရင်းနဲ့တတ္တာအကြောင်းကဘိုးအရေးကြီးမှသိရတယ်။ဒီပါဠိစာရဘုရားကြီးနောက်ပိုင်းဟောလာတော့တတ္တာဆိုစကားဒီတဲ့မြန်မာလူယုံကြည်မှုလို့ခေါ်ကြတယ်တဲ့။ဘလို့ခေါ်ကြလဲလူလူအေမင်းတို့ဆိုပြီးခေါ်တဲ့တရားနဲ့ပြန်ညှိကြည့်တော့အလဝကကြီးရဲ့အမေးဖြေမှာဘုရားရှင်ဖြေခဲ့တဲ့စကားရှိပါတယ်တန္တရာဝေယောဂာကြီးကိုဘာနဲ့ကုမြောက်ရမလဲဆက်ဆိုင်ဘုရားရှင်ကတတ္ထာနဲ့ကုမြောက်ရမယ်လို့ဖြေတယ်နော်မင်းတို့ဆိုပြီးတရားရှင်းပြတော့ဩဃလေးပြမှာကာမောကဘဝောကထိတ်သောကအဝိသောကဒါမြေကာမတဝဘဝတဝထိတ်ခါတဝအဝိသတဝ၄စင်ရှိတယ်လေနော်ဘုရားမသိတဲ့တရားတွေသိဝင်ရပါတယ်ဒီထဲမှာဒိဋ္ဌာတဝအတဲ့အခြေခံဖြစ်တယ်ဒိဋ္ဌိအတဝစိတ်အမြင်မှားတာတဲ့အဲ့ဒါကိုနံပါတ်1တတ္ထာတရားနဲ့အရင်ကုမြောက်လို့သောတာပန်ဖြစ်မယ်လို့ဆိုလိုတာတဲ့တခါဘဝတော့ဘဝကိုတူသွားတာကြတော့တခါလာကံကတတိပူထားရင်းနဲ့မှတတိနဲ့အားစိတ်ရွှေရင်းနဲ့မှဣရိတာပါလာလို့ဘဝတူသွားမယ်ဘောထိမ့်နေကြတဲ့နော်တခါကမ္မတော့ကမ္မဘုံတွေကလုံးဝလွတ်မြောက်ကြရင်တော့ကြတော့ဝိရိယတိုးကျင်လိုက်တဲ့နဲ့ကိလေသာကသုံးဘုံဘုံအလေးဘုံဘုံသုံးဘုံရော့သွားလို့အနာကံကပင်နေနေလို့ဆိုပြတယ်နော်အနာကံဖြစ်တယ်တဲ့အဝိဇ္ဇာတဝကြတော့အရဟန္တာကြတော့ပညာနဲ့ပယ်သွားပြီလို့ပြတယ်နော်အ
အရဟံကြီးကိုဘုရားဟောတဲ့တရားကနိဗ္ဗာန်ပေါတိဟောတာတဲ့အရဟံကတော့သောတာပန်လည်းဖြစ်တယ်လို့သိရတယ်နော်အဲ့ဒီမှာတတ္တတရားကအခြေခံဖြစ်နေတယ်ဘာအခြေခံလဲသောတာပန်တိမဉ္ဇဉ်ပူဇဉ်ဆိုရင်တဲ့အထက်မြတ်တို့ရဲ့လဲလျောင်းရာတဲ့အောက်ခြေသာလုံသွားအတက်ကဉာဏ်နဲ့ဝန်တော်မယ်လို့ယုံကြည်ရပါတယ်နော်အဲ့တော့တတ္တတရားကတော်တော်ရည်ကြီးမှန်သိရတယ်အတ္တဓာတ်ကိုဘုန်းကြီးတို့အားလုံးသိထားတာဘယ်လိုသိထားလဲယုံကြည်မှုအဲ့ဒါယုံကြည်တဲ့နေရာမှာတခါဆရာကြီးကအမိရှိပြန်တယ်တွေ့ရယုံတာမဟုတ်ဘူးဗျာတတ္တေဟတိတတ္ထကရတဘောရီလို့ဘာယုတ်ဆိုင်အမိရှိတဲ့ပါဠိရတော့ဘုန်းကြီးကအားရှိသွားတယ်ဘုရားရှင်ရဲ့ဘောရီဉာဏ်ကြီးကိုတဲ့ယုံကြည်တာပြောတာတဲ့ဘုရားရှင်ရဲ့ဘောရီဉာဏ်ပါလေယုံကြည်တာယုံကြည်မှုနဲ့ပတ်သက်တခါတဲ့တဲ့ကိုသိဝင်ရတာကမိရိနာမင်းနဲ့ရှင်နာဂတိနာအမေဖြစ်မှသိဝင်ရပြန်တယ်။ဒီအမေဖြစ်မှပါတဲ့စကားရဲ့တရားတော့ဟိုစကားလုံးပြင့်လိုက်လို့ရှိရင်တော့ယုံကြည်မှုမေးတဲ့စကားတစ်ခုပေါ့နော်။အရှင်ဘုရားတဲ့အရှင်ဘုရားကဘုရားရှင်ကိုမြင်မှုသလားလို့မေးပါတယ်။အဲ့ဒီမှာတော့ထောက်ထားတဲ့အများကြီးပေါ့နော်အစင်းဆက်မြင်မှုလားမေးပါတယ်။အဲ့ဒါမမြင်ဘူးပါဘူးလို့ဖြေတယ်နော်ဖယားဝင်တော်ကြီးနှစ်ချောင်းပြားမှနှစ်တော်ကြာမှတွေ့ကြတာဆိုတော့ဖယားကိုမမြင်ဘူးကြဘူးပေါ့ဒါပေမဲ့ဖယားမရှိဘူးပေါ့တဲ့ကပြောရင်တိတ်ပြရတော့ပြန်ချွတ်ရင်ရှင်ဖယားရှိတာယုံသလားလို့မေးတာပေါ့ရှိတာယုံသလားပေါ့နော်အဲ့တော့တင်မင်းလည်းပြန်မေးမယ်လေတဲ့အဘိုးအဖိုးအလက်ထက်ရှင်ဘင်းတွေကိုမြင်ဘူးသလားလို့မေးတော့သူလည်းမမြင်ဘူးစင်စလာမမြင်မှုကြဘူးပေါ့နော်အဲဒီထောင်းကြီးရှိတဲ့အမတ်တရားစာမမြင်မှုကြဘူးပေါ့ဒါပေမဲ့မရှိဘူးပေါ့ဆိုတော့ရှိတယ်ပြောရင်ဒါတော့ယုံသလားလို့မေးတာပေါ့နော်မရှိတာဟုတ်ပြီရှိတာယုံသလားလို့မေးတဲ့အခါကျတော့သူစကားရဲ့အလုံးချုံလိုက်တဲ့အခါမှာယုံတယ်တဲ့ဘာကြောင့်လဲမေးတဲ့အခါကျတော့တက်တည်ခိုင်မာလို့ပြောပါတယ်ဘာလဲသူအရာစကားနဲ့ပြောရင်တော့မယောတ္တန်၅ပါးလို့နန္ဒပရမြတ်လို့စတဲ့ဖြစ်အကိုကားကြီးတဲ့စာပေတက်တည်ခိုင်မာတော့ကြောင့်ရှိတယ်လို့စိတ်ကယုံကြည်လက်ခံထားတာပေါ့အဲတတ္တာပေါ့ဘာပေါ့လဲအဲ့တည်းမှတ်ပေါ်တဲ့သူများလည်းပဲဘုရားဟောတဲ့ပိဋကတော်ဒီပဲ့ဖို့ကျင့်စဉ်နေအခိုင်မာရှိတော့ကြောင့်ဘုရားရှိလို့ယုံကြည်တယ်လို့ဖြေတယ်แกไอ้หมาพวกนี้ตวยเสียผิดล่ะเนาะพวกนี้อาลงอ่ะไม่เห็นบูดาฤดูยงจีหมู่เนี่ยเล็กขันทาจ๋าสรรค์จ๋าหอบตะละสรรค์จ๋าเนาะไม่เห็นบูดาฤดูยงจีหมู่เนี่ยป่ะแหละเล็กขันทาล่ะหมายภิตะกันคิดอนธรรมินทร์โนเอตตันมินทร์โนรู้ดิไม่เห็นบูจ๋าล่ะไม่รู้หรอกครับไม่ใช่ดายงล่ะအလိုယုံနာတော့ဘသက်တိခိုင်မာတာလေနန်းတော်မျိုးလေးရှိတဲ့ကြောက်စာရဲ့အခိုင်မာအကုန်ရှိသောကြောင့်ရှိပါတယ်လို့ယုံကြည်လက်ခံထားတယ်ပေါ့ဒါပေါ့လားအဲ့အဲ့တိုင်းမှတ်ကြမမြင်မှုနဲ့မမြင်နိုင်တဲ့အရာတွေကိုယုံကြည်မှုနဲ့လက်ခံထားကြတာဒါပေါ့လားဥပမာခုပြောအောင်နော်တတ်တော်အားလုံးမှတဲ့ဘုရားမိတ်တော်မူတာရှိတဲ့တော့တောင်းတမျိုးစုံရှိကြတယ်ပါတယ်ပုံစံအာယုံနဲ့ဖြစ်တဲ့အာရုံနဲ့အစီအပြေသွားရင်ပျော်တာကိုရင်ထဲမှာပျော်ခြင်းလို့တော့ပေါ့လဲပီတိလို့ခေါ်တယ်ကိုတောင်းတတဲ့ပုံစံနဲ့ဖြစ်တဲ့ပုံစံအစီအပြေသွားရင်မပျော်ပါဘူးလားအဲအဲ့ဒါမျိုးပဲချမ်းသာလို့ခေါ်တာပီတိလည်းခေါ်တယ်နော်အဲစိတ်တိုင်းကြတဲ့အချိန်လို့ပြောရမှာပို့ပြောရမှာလဲဒီအချိန်လို့ဘုရားချမ်းသာတတ်မှတ်တယ်ဒါကစိတ်တိုင်းကြတာကိုဒါကပြောတာမျိုးအကျိုးတရားထားလိုက်တယ်ဘာသာလဲတော့စိတ်တဉာဏ်ဖြစ်အောင်ကတော့
အနကြီးကိုပူဇော်ကြမယ်ဆိုရင်ဒီပူဇော်ကြပူဇော်ရဲ့ပြီးရောရေကြတော့တော့အနကြီးစိတ်ပြေသွားပြီပေါ့အမျိုးဆောင်နကြီးရှိတယ်နကြီးစိတ်ဆိုးတတ်တယ်လုံးကြီးပြီးတော့ပူဇော်ကြတာရှိတယ်တခါမိရလည်းတော်မိလောင်နေရှင်မိရဟုံးတောက်တော့တကိုးရှိတယ်ထင်တာတကိုးရှင်ဒီမျိုးတခါမွေးပြီးတော့မိပူဇော်တဲ့ပုဂ္ဂိုလ်လည်းရှိတယ်နော်ကိုယ်ချမ်းသာပေးမယ်ထင်တဲ့အရာကြီးတဲ့ဒီမျိုးစုံနဲ့ယုံကြည်မှုနဲ့ကိုယ်ဝယ်ရတယ်ဟောပေါ့လားရှိခဲ့ကြရတယ်ဥမာဖြစ ਸੀ ਦਾ ਵਾ ਮਿਆ ਲਾ ਮਿਆ ਵਾ ਬਾਲੋ ਲੁੱਟ ਦਾ ਲੈ ਸੋ ਯੋਂ ਜੀ ਲੋ ਹੋਇ ਨਾ ਕੋ ਛਾਨਾ ਦੇ ਯੋਂ ਜੀ ਦੇ ਅਟਾਈ ਲਾਈ ਵੀ ਚਿੰਨ ਤੋਂ ਜਾ ဆိုင်နေတုတ်တိုင်းဖြစ်တယ်ထင်နေကြတာဟုတ်ဟုတ်ဘူးစိတ်ကဥဒ္ဒတရှင်သားမှစိတ်ကဒီတောင်းတတယ်ဆိုတာဆွဲတာပဲဖွဲ့တာပေါ့နော်ဆွဲရဖွဲ့ရကဒီကအားရှိမှလူရင်းသာစိတ်တိုင်းညာဖြစ်တာတဲ့ဥဒ္ဒထတဲ့ဘုရားနာမပေးလိုက်တယ်နာအဆုံးမှာလည်းလည်းမိတဲ့ခါမှာသုံးသွင်းနိုင်ကိလေသာကုန်လို့ဝတ်သုံးပါတော့ဖတ်တယ်ကုသိုလ်တက်ကတော်တော်အားရှိတယ်တော့ပေါ့လားတော့တော့ကုသိုလ်တက်ကစီပါးကိုထိန်းထားပါတယ်ဆွဲထားပါတယ်လို့တို့ကမြင်ရတာမဟုတ်ဘူးလေအဲ့တော့ယုံကြည်ဖို့တော့မလိုဘူးလားဟုတ်ပါဘူးအဲဘုရားရှင်ဟောတော်မူတာပြန်သုံးသပ်တော့မှယုံကြည်နိုင်အောင်အတွက်ဘုရားတက်တည်ပေးတာပါလို့သိရတယ်ကိုယ်တိုင်းမင်းတော်လည်းတစ်ဖက်သားယုံမှာတက်တည်ပေးရတာနဲ့လည်းမလားဒီကရဏဘုန်းတော်တက်တည်ကိုခဏခဏကြီးခိုင်မောင်းရှာတဲ့နေရာမှာရှမောက်ကဏ္ဍကြီးကိုဘုရားတာဝန်ပေးတာတွေ့ရတယ်။ရှင်မြတ်ကြီးကရှိရှိတော့လက်ဝဲရံတကူရှင်များဖဲတာဝန်ထမ်းတယ်လေလို့ကြည့်တဲ့အခါမှာနိုင်ပြီးလဲသွားကြပိတာဘုန်းကြီးလဲသွားကြပြီးတော့တက်တည်ရှာကြတာပါပဲ။ဘယ်ရက်ကကဘသူဖြစ်ဘယ်ကံကြောင့်ဘာဖြစ်တယ်လို့အတိအကျတဲ့ပြန်ပူလာတာခိုင်မာတော့ကြောင့်ယုံကြည်ပြီလူတွေကတက်တည်ခိုင်မာတော့ယုံကြည်မှုနဲ့ဥတော်ပြုကြတာပါနှစ်မြည်ပြေးကြတယ်နိဗ္ဗာန်နိဗ္ဗာန်ကြောင်ရောက်ကြတာလမ်းမှန်အတွက်ယုံကြည်အောင်တက်တည်ပြေးကြတာအဲစကားကိုပြန်ချုပ်လိုက်တော့ဘုန်းတော်တရားဟောတာမမြင်နိုင်တဲ့ဘုရားတရားတော့ကုသိုလ်ဓာတ်တည်နိဗ္ဗာန်ဓာတ်တည်ကိုယုံကြည်အောင်ဘုန်းတော်ဟောပြရတာပါလို့ဒီပြန်ရသာပါ့လားအခုအားလုံးကအခုထိုင်နာနေတယ်စီပါရေးဆိုလည်းပဲကုသိုလ်တရားကြီးကဆွဲထားပါတယ်လို့မ
ไม่มีอย่างเลยถ้าบอกนะกุณฑลเมียเมียตลอดเป็นทั้งมือเจ้าบ้านเลยไม่มีอย่างยงจีบุเล่ได้แค่ตาเป็นอันนั้นไม่ได้ยงจีบุชิวไม่นานหรือว่าถ้าบอกนะยงจีบุเนาะตลอดหรือว่าไอ้แต่น้าเลยตอนนี้เนี่ยขณะเองอะดูโกชิดาเลยฟ้าปีละเลยยงจีบุหรือว่าไม่มีไหนนานเลยพี่เนี่ยดูนั่นแหละนะเออพยายามเดียวดูว่ายงจีบุชิเอาเดียร์ยาแม่ตัดหาเดียร์ลูกขอเลยเนาะแล้วเช็ดต้องเย็บเสื้อผ้าเลยมาเก้ามูชาผิวอังสีผู้เทียนตาบ้าบ้าบ้าตาอักระนั้นอากูดูจะพี่ปอมเมอดุยอเบียลูกมาลูกบ้านเนี่ยมาดุยบ้านเนี่ยพยาไทยโซมาเนาะดูซูมาเก้าพยาไทยโซมาเกล้ากุฎลาตุบ้าตามาลากุฎูจะกุฎูเดียร์มีอะไรกุฎันดามาปีโซเอาพี่ยาเกิดเอาพี่อาเมนนั่นหมายถึงเช่นการตัดสิทธะเรียลับเป็นนะกุฎาพี่มันยังเลี้ยงบอลเองงานเช่นบ้านเรียแม่จึงรู้จึงต้องไหนเมนกิริยาตัดดีกงข้ายเส้นเจ้าตัวยันดามเมนปวารณาตีมาพอถ้าบอกนะพนักเช็ดดูต้องแยกไปมาเลยมาเก้ามือเช้าเออพี่อาตัดนั้นแม่เสียมีอะไรอันนี้ว่าไอ้เรานั่นแม่จริงค่ะกูโดนแต่กูยงจีบุอัดแบบยงจีบุยานุปี่ยองแบบพยายามเตียมาดิถ้าบอกมาแล้วเราเอาพวกนี้ก็กูโดนคุยสาบิเตียเอาเนาะตัวเชิงการละดามูจีก็เชิงมาเพื่อเราก่อนเนาะแต่นี้เนี่ยพยายามก็เรียนจีกูโดนอาจารย์ของดุริยาแต่ไงยงจีเล็กขนาดไหนบอกคุยยากละปอนเนาะยาละพยาชินเนี่ยยันเราเมียนท่าละหูลุสงสารละเพยบิดาบ้าเองเดียงชิวจ้าเลยเนาะไอเองอะไรกรีดีเดียชันอะไรปองนายเองเชื่อวันฉันชิเมลุเชมาเลยเนาะแอนไอมาเองเชื่อมาเองเองกันยาเบียกับพี่มาขอรับแล้วเบียกับพี่มาเนี่ยไอ้มะเกเรมามา16เนี่ยไอ้เวกะเลเดียวลูมาเลเนี่ยเต็มแม้เซเซเนี่ยแม้ไหนยังไม่กูสร้างเลยอ่ะอะพระอาจารย์อ่ะตุอาจารย์ปุลิเนี่ยตัตวะนี้มญาณตัตวะเนี่ยกุตุตะอาจารย์ยงจีหมู่ยามาติติภิญเนี่ยพระอ่ะนำมามายัดเลยกะเลนี่เมียนยงอยู่รอ6เผ่าลุไล่เด้ยงอยู่รอ6เผ่าก็เลยตัวพยายามมาตั้วเล่นน่ะพอตะเวเนเล่นเนี่ยสัวญาติพ่นจีไปแล้วบาบาเล่นมะเล่นสัวด้านเบ็ดกูอ้าอยู่ซ้อมไล่ตาพยาพูว่าน่ะพอพยาพูว่าတော့อารมณ์ตีบีดาญาติมันมีมีเลยมโนรากาป่วยเอามาลองล่ะเอ๊ะเอ็งมาสับบีในนองด้วยน่ะอ๋อเนี่ยเช่นแม้เอ๊ะล่ะดิลุงโลပြောเลยน่ะพยาโหจิญูเสียผิดတော့ฉิเสียก้องเนาะปีนี้ผิดพี่ว่าเออเดาปอล่ะแล้วดิจีภิกษุอู้ไข่ภิกษุจีนี่ล่ะอายุภิกษุต้องเลยเนี่ยเนาะพระရှင်เนี่ยจาได้มาจาจายัดไปทาเลยเอซ้ําเจในสกาทุกข์ป่าเลยณภิยังลงรอบอยู่ติติภิญเนี่ยพระทาไปแค่เลยเนี่ยไอ้สกาอสันทรงมั้ยอยู่แล้วดิฉีทาเราพระจีนเนี่ยตุตันตังก็ณภิเนี่ยเสร็จแล้วแน่ผิดผู้ลงรอบบีลูกพระญาณน่ะเอออะแค่ซุ่มญาณนี่เนาะตลอดแน่ๆแน่ใช้มาเลยถ้าไม่แค่တော့พระญาณเนี่ยใต้เมตีแล้วดิแน่บีมาเป้มันเนี่ยหน้าตาตั้วผิดดิเอตะติไม่ยาได้อูเนาะเออภิยะตาดิมาน้องได้ยาได้พายองจะไม่ย่อตัดตาอู16เนี่ยอยู่ตาดิ1000เซนตาตองอโมกุมาซูลูกตัวเล่นเนี่ยเล็กขาของปี้มาซูรู้อ่ะบ่มากวนเลยกูเลยถูกล่ะร้องอย่าจี้ไปว่ามะละมะบายเนี่ยเซ็นทามัฏฐะกงนี่ขอขันยาตอนนี้มะกองผิดดอกเลยเสียขวัญตะกะอปูกงเนี่ยปะสะอปูกงเลยซูไปว่าตัวซี้มิรู้ชากูล่ะเสียแจล้วยมาโตเต็มแท้แท้ผิดตาโอ้กูด้วยดาไอ้เนี่ยมาอลองทายเองเนี่ยงัดปิสีนี่ตัวเมียนมาเนี่ยตั้งจาสุทาได้ยารณานี่ป่ะเนาะ
ဲ့တော့အနေများတယ်ဆိုပြီးတော့တိမဲ့တူဆိုပြီးတော့မတကားပိတ်အဲ့တန်းကပြင်းမှထားတာဒါဘုရားကတွေ့တာနော်အဲ့တော့တေရမပဲနောင်တရပြီးတော့ခုမှတသားငိုတာတဲ့ဘယ်မှာတောင်းငိုလဲခုမှနော်ငိုတာတန်းတဲ့တားကအဖေကိုဘုရားနဲ့တွေ့စေချင်တော့အာဘေးကကူမှရက်ပြီးတော့တားနဲ့တူအောင်ထပ်တူဖန်ခြင်းငိုပြရတာပေါ့ငေါ့ကြည့်တော့တားနဲ့တူတော့တန်းအောင်စင်ဖြစ်သွားတော့သူလေးဘာလို့ငိုလဲလို့အမေးတယ်လေနော်လဲပင်လို့လို့လို့ပြောတော့ရှင်လုံးအားကြီးတော့နောင်သားရတော့အာဒါပြက်လိုက်ဖြစ်တဲ့အနေနဲ့ဘာပင်လုပ်ပြရမလဲလို့ပြောပါတဲ့ရွှေနဲ့တော့အမလားဝင်တယ်လို့အမှန်ပဲများထက်စီပေးရမလားဣဒ္ဓပြောဆိုတော့ကလေးကအင်းနဲ့အဲ့ဒါမလုပ်ချင်ဘူးတဲ့ဘာနဲ့လုပ်ချင်တာလဲဆိုတော့နေနဲ့တော့လှိမ့်မင်းလုပ်ချင်တာလို့ပြောတယ်တဲ့နေယူနေတယ်လားမဖြစ်နေတာပြောငူရမလားလို့ပြောတော့ဘုံနာကြီးကျွန်တော်တငူတာကမြင်ရတာကိုတငူတာတဲ့မြင်ရတာကိုဘုံနာကြီးငူတာမမြင်တာတငူတာဘယ်သူကပို့ယူလဲဆိုတော့မှအေးဟုတ်တာပဲတဲ့ငါပူတာပဲမင်းကဆန်းလိုက်တာတဲ့ငါရင်ကမှအပူငိမ့်သွားတယ်တဲ့မင်းရဲ့ဆရာဘယ်သူလဲလို့မေးတော့လားအဲ့တော့မှကိုထင်ပြအကြောင်းကိုရှင်းရင်းပြတော့တန်တန်သားကိုယ်ရင်ကတက်တည်ပြတော့မယုံဘူးလားအဲ့အမှယုံသွားပြီတစ်ချက်ပေါ့နော်ဘုရားယုံတော့ဘုရားကတကူရှိတယ်ကဲနေတော့ရှိတယ်လို့ပဲယုံသေးတာနော်ကုသိုလ်ကသူမယုံသေးဘူးအာဂုတ်တိုက်တယ်လို့ယုံကြည်သွားတော့ဖယောင်းပြင့်မယ်တဲ့ပုံနာရွာကဖယောင်းလက်မခံဘူးဖယောင်းကြွတဲ့ဒီသာပုံနာရွာဆိုရင်ဗေဒပညာတွေကိုမတုံးကြတော့ဘူးသူတို့ဘာသာပြတ်သွားတာဘာလို့လဲနှက်ခတ်ပြည်နေမဆိုင်တော့ပဲနဲ့ကုသိုလ်ကြောင့်ချမ်းသာတာတည်ပါကြတာဘူးကုသိုလ်ပဲပြုကြတော့သူတို့ဘာသာပြတ်သွားလို့ဖယောင်းမလားစီခြင်းမူသူတို့နော်အဲ့ဒါတော့တော်လေလူကုန်တန်ဖြစ်တော့ချမ်းသာတော့သူလည်းတားလို့မရတော့ဖေရနေပြီးတော့မကြင်မနဲ့ကြည်နေကြတာဖေရလည်းတမင်ကြွပြီးတယ်ညနေနေဝင်ကန်ဤဖေရကြွပြီးတယ်အဲရောက်တဲ့အခါကျတော့နေရာဝင်ပြီဆိုပါတော့ဖေရနေရာဟုတ်လို့ဖေရမှာလေအမတကူတော်နဲ့ဟိုနနတ်သားတန်းတန်းတောင်စိတ်ကညွှတ်လိုက်တာဘိင်္ဂံမှာဆင်းပေးရတယ်ဖေရတက်တည်ပေးရတာတော့လွယ်တယ်မထင်နဲ့အဲတော့ဘိင်္ဂံကြီးကဝန်းဝန်းနဲ့ဆင်းနဲ့လည်းမြင်ပြီးတော့အာရဝန္တာဖြစ်ကုန်တာပေါ့လူစုပြီးသားဖြစ်သွားပြီးတော့အုံပြလာတာနတ်သားအဘိမှန်ဆင်ဘုရားရှင်မှာလက်ဥချီတော့မှာဘုရားတည့်ရနဲ့အကုန်မေးပြရတာအကြောင်းလုံးရှင်းပြတော့မှာဘုရားကအမှန်ပြောခွင့်ရတာပေါ့ဒါမို့လားမကုသိုလ်အကုသိုလ်ဘုရားရှင်းပြတယ်အစုံလန်းရဲ့အစံလန်းရဲ့နိဗ္ဗာန်ရှင်းပြအကုန်လုံးနားလည်တော့တောတာပန်ဖြစ်သွားကြတယ်လို့သိရတယ်အဲ့မှာကွက်တည်းအများကြီးခြံခဲ့တယ်နော်အဲ့အကုန်လုံးကလည်းဒီဇာလန်းသာတကယ်နားလည်လို့ရှိရင်တတပတိညာအတားတရနိုင်တာပဲလို့သိရတယ်နားလည်မလားအဲ့ရှင်းလင်းချက်ကတော့ဘုရားဟောတာကတော့နိုင်ပိုင်းနဲ့ရှင်းတာသူကတော့ငါးရက်လောက်ရှင်းမှပြည့်စုံတယ်အဲ့တော့ဒီနေရာမှာဘုန်းကြီးတို့ဘာကြောင့်ခန္ဓာအင်းရဲ့နဲ့လို့ဖြစ်သွားတယ်လဲဘိမှန်ပိုင်တယ်လဲမင်းမပေါ်မလာဘူးလားဒါတော့လည်းမနေ့ပြီဘလို့ရောက်သွားတာဘလို့ရောက်တာလဲမမေးသေးဘူးလားဘယ်ရောက်ကြည့်ရင်းနဲ့နဲ့လို့ဖြစ်လာတယ်တည်တဲ့အခါမှာနေ့ပြီရောက်သွားတယ်ဘိမှန်ပိုင်တယ်အဲဘလို့အကြောင်းကြောင့်ဖြစ်တာလဲလို့မတွေးသေးဘူးလားဟိုရမ်းတော့မယုံနဲ့နော်အဲ့ဒီခိုင်မှယုံဟောပါလားအဲ့ရမင်းရှိဦးလားဘာလို့ဆိုကြီးကဗမာလူမျိုးတော်များဗျာတဲ့ယုံရတာများတယ်တဲ့ရမ်းယုံတာများတယ်ไคมมะยုံบ่ครับฮะพญาเล็กๆก็ส่วนเนี่ยเปียมนะปุญญาอิตูบ่เนาะตัตตมนันជីบีเนี่ยปุญญาอิยะปัญญาอิปุญญาอิโลပြောတယ်ตัตตเตยเนี่ยတော့ရှိပြီးတယ်အချိန်မှာလည်းជីတယ်ဘုရားကြောင့်ကြာတော့သူကသူ့တပည့်ကို9လတောင်မထားစုံစမ်းခိုင်းတာဘုရားနဲ့နေခိုင်းတာအင်းဝန်ထဲဝန်စောင်းတော့အသေးသေးသူညွန်ကြားလိုက်ပြောဘုရားကဘယ်လိုဖြစ်ရမကြမ်းတိုင်းခွန်လာတော့မစုံစမ်းခံပြီးမှအပြည့်စုံတကယ်မှန်ပါတယ်ဆိုမှပုံတိုင်းရရောက်လာတာအချိန်မှကြီးတော့ပုံတိုင်းဝင်လာတော့ပိဋကတ်ကဥတ္တန်တော်ဖြစ်ကြတာဟ
ဘုန်းကြီးကပိတ်တတဲ့ဝင်လာပြီးတော့ကဲရုံရုံဖြစ်တော့တာတာနေကြပါဒီတိုင်းထိုင်မဲထိုင်ကြပါချိန်မှကြီးတဲ့ပုဂ္ဂိုလ်ကြီးကနော်ဖယားကလည်းကုလချုပ်တီကတော့ပြရတာတကန္နစုံသားကြီးကယုံတာနော်ခိုင်မာမှယုံကြတာရမ်းမယုံဘူးဘုလဲဘုန်းကြီးကပြောတာအဲ့ဒါနော်ဖယားကတကုတ်ချီရင်းနဲ့နဲ့လို့ဖြစ်သွားတယ်နဲ့ပြီးရောက်တယ်အဲ့ကဘုရားရှင်းပြတော့ပိဋကဂုံလုံးကသောတာဖြစ်တယ်ဆိုတော့ကွက်တာကြီးအများကြီးရှိနေတယ်ရန်တော့မယုံနဲ့ပေါ့အဲ့ဒါဘုရားရှင်းရမှာနော်ရှင်းတော့အချိန်အများကြီးပေးရှင်းမှာရတော့မှာဒါပေါ့နော်ဒါမင်းဒီတော့ရှင်းတဲ့နေရာမှာဒီညတော့နံပါတ်1ယုံကြည်မှုတစ်ခုပေါ့အရင်စအောင်နော်နံပါတ်2ကစိတ်အကြောင်းဘုရားရှင်စဟောမယ်ဆိုတော့ဘုရားဟောရတဲ့စိတ်အကြောင်းဘုန်းကြီးတို့ကအရင်ဆုံးယုံမှုလို့လားဒီတိုက်ပြီးတဲ့ဉာဏ်တော်ကြီးနဲ့ထူးခြားလာတော့စိတ်ကဲ့အကျင့်ကိုဘုရားရေးနိုင်တယ်။အဲလေမိတော်တခါအတွင်းနဲ့ဂရေပေါင်းတသိန်းလို့မကြဘူးလား။ကဲအဲ့ဒါကိုဘုရားမြည်တဲ့လား။ယုံရလားလို့မြည်တဲ့လား။ယုံတယ်လို့ပြောတာပေါ့။ဒါမှလို့တဘာကြကြကြီးလက်ခံထားတာလားလို့ပြီးတော့ရဲယုံထားတာဖြစ်နေတယ်။တော့ပေါ်ရလား။အဲဒီမဲ့ခေအကြောင်းတို့ဆရာကြီးတွေဆရာသမားတွေအမင်းရှိတာကြားတစ်ဆင့်မှတ်ရဘူးတဲ့။အနာဂတ်ကိုမြင်ရတဲ့ယဟန္တာကြီးတွေဟာတဲ့ရေးသားထားခဲ့တဲ့ကျမ်းရှိတယ်တဲ့။သာသနာ2500ဒီဘက်မှာသောတာပန်နေရာကောင်းရင်ရကျဲတဲ့မကအများလိမ့်မယ်လို့အဟောရှိတယ်တဲ့နော်။ဒါပေါ်ရင်အဲ့ဒါကိုဖန်ရင်းတဲ့သဘောကြတယ်။2500ကို62နှစ်ဖြစ်သွားပြီ။ဘယ်လောက်ရှိပြီလဲ ?62 နှစ်နော်62နှစ်ရှိသွားပြီ။ဘာကြောင့်ဖြစ်နေလဲမေးတော့တက်တည်ခိုင်မာလာလို့အိန္ဒိယပြည်မှာရှိတဲ့နေရူကြီးဟိုတို့ကနေရူဝန်ကြီးချုပ်ပေါ့နော်။သူကပြောဘူးတယ်။သိမ့်မြတ်ပညာထွန်းကားနေလေ။ဒီပြောတရားတော်ကမှန်ကန်ကြောင်ထောက်ခံပြီးသားဖြစ်တယ်လေတက်ဒီခိုင်မာလာမှာပေါ့ခိုင်မာလူတွေကတကယ်ကိုထဲထဲဝင်ယုံကြည်ပြရလာကြနိုင်မယ်ယာနုံးပြီးယုံကြည်လာကြနိုင်မယ်ဒါဆိုသောတာပန်ဖြစ်ဖို့နေပြီးဖြစ်ပြီးလို့ပြောမှာနော်အဲ့ဒါစိတ်အကြောင်းနဲ့ပတ်သက်တာလည်းပဲမြတ်တော်ကအတူမှာဂရေတသိန်းဆိုတာဘလို့တသိန်းဖြစ်တာလဲလို့တက်ဒီမရှာသေးဘူးလားအဲ့ဒါသူမြတ်တော်တစ်ခါအတွင်းဆိုမြတ်တော်တစ်ခါကဘလောက်ကြာမှန်းတော့မရိပ်မိဘူး။ဒေတသိန်းဆိုဘလို့တသိန်းမှလည်းမတည်ဘူး။ရဟန္တာယုံကြတာ哦။အဒီဘက်ကကြတော့မာဇီဆရာဘုရားကြီးတို့အမေကမှာအမေဖြေကိုဖတ်ရရတယ်။ရှင်ဗျာတဲ့စိတ်အကြောင်းဇာတဲ့ဖတ်တာမရှင်းပါဘူးတဲ့။ဘလို့မှနားမလည်ပါဘူးဗျာတဲ့မြတ်တော်တစ်ခါမှာဒေတသိန်းဆိုဘလို့ဟာမျိုးလဲပေါ့နော်။ရှင်မြတ်ပါဘုရားဆိုတော့တော်ကြီးကအနိကအဆုံးယုံကြည်နေအောင်ဒီကိစ္စတက်ကိုဥမာပေးသွားတယ်။ဘာတတ်လဲ။ဒီမီးလုံးထဲမှာတဲ့ကြီးလိုက်ကြတဲ့။ကိစ္စတက်ဟာတဲ့အထက်မှာဖြစ်ဖြစ်ရှိရဖြစ်ကြတယ်နော်။တစ္ဆက်ကမှာဘယ်နှကြိမ်ပြတ်တယ်လို့တန်းကြည့်ပါလား။တစ္ဆက်ကမှာဘယ်နှကြိမ်ပြတ်တန်းကြည့်ပါလားဆိုတော့သိပ္ပံပညာမှာတန်းနေတော့အကြိမ်50ရှိတယ်။ဘယ်လောက်ရှိတာလဲ။ဒါရောရအဲ့တဲမှတ်ပါတဲ့နှလုံးသွေးမှာစိတ်ကအတိအတိအစားထိုးတဲ့အချိန်ဟာဖြစ်ပြက်ချိန်ဟာနော်ကလေးတသိန်းရှိတယ်မှန်လို့ဒီလိုအမရှိပါတော့ဘုန်းကြီးအဲ့မှာယုံကြည်မှုအပြည့်ရသွားတယ်အဲ့နောက်ပဲနေရတရားကြည့်ရတာလည်းလွယ်သွားတယ်ဘယ်မှာမိတ္တကြီးနေပဲပတ်ရတာရှင်းလာတယ်ဘယ်တရားနဲ့လဲဆိုရင်လည်းမှရှင်းပြီးတော့ယုံကြည်မှုအပြည့်ရသွားဘူးတဲ့ပေါ့နော်ဘုန်းကြီးတခါပြန်ဟောတော့တယ်ပဲအတွေ့အကြုံနေသေးတော့လိုပဲပဇက်ကအသေးစိတ်အကြောင်းအကြမ်းမြင်ပြောလိုက်တော့အဲ့တော့ဒီမှာဘုရားဒီမှာဘုရားနဲ့ခေါင်းငိန်သွားကြတော့ဩနားလည်းတယ်မှတ်တာပေါ့အဲ့ကိုစီပြီးအဟောင်းနဲ့ပြန်ခဲ့ခဲ့တော့တိုးတက်မလာဘူးအရင်တိုင်းမှဘာမှအတိပြောင်းမသွားတော့တခုတော့မှန်းနေပြီလို့သိရတယ်တကယ်လားနားလည်းသွားရင်အတိမြင်ပြောင်းကုန်သွားရမှာသာပေါ့လားအတိမြင်ပြောင်းကုန်ပြောင်းသွားရင်လိမ္မာလာမှာပေါ့အရင်တိုင်းမဲ့ဆိုဘုရားဒါလေတယ်မှာဘုရားသာပြောတာတကယ်ယုံကြည်မှုမရသေးဘူးတေချာသွားတာပေါ့သာပေါ့မလားအဲ့တော့ဒီနိုင်ငံမှာတရားဟောရင်းနဲ့မှဘုန်းကြီးအားနည်းချက်သွားတွေ့ရတယ်ကိစ္စတခုကကိုဖြစ်ချင်တယ်မဖြစ်တာဘူးဆိုရင်
มาเอาเมียบ่เนาะปฐุมะเปลี่ยนประเด็นมาเนี่ยงาเจ็ดนาพามาเลยช้าลูกสาวยืนซุ้มมาท่าเลยไอ้ว่าอารมณ์ของเด็กยากจริงๆนะไม่ยากเราพูดจริงๆนะทุกมาลูกพ่อมาทุนเองมาเดียวให้มามาตัวดุเลยไอ้มามวยเด็กเรียกวันนี้สิจาระพ่อเดียร์เซนาลูกตัวหอยหอยตัวเดียร์ขันยิงงาละนี่เลยแบบเยี่ยมมาสุดเดียร์หอยเนี่ยการย่อหอยพวกเนี้ยเองการร้องเนี่ยคุยดังมากปีเนี่ยอีวันห้ามีเลยโชว์เลยละอีวันห้ามีเลยเปล่าเลยตัวทุกทีเดียร์พยองนะพ่อยันน่าเชื่อมาละพ่อเนาะทุกทีเดียร์อีเดียร์มีลงเดียร์น้ำเลยเดียร์มีลงเนี่ยจีนเนี่ยจ้าละแกประมาณตัวเองนี่ตัวเองเรียกย้อนนี่เนาะเช่นอะไรบ้างสัวเช่นเปล่าเราได้ดีขายเปล่าน้ำมาเลยส่วนนั้นเราเนี่ยจะมาต้องได้จีเราเข้าใจซึ่งในงานมาเมกาดีดาลีมีกว่าแล้วมันในยาวกว่าพงมันเท่าเมียดีสยาละเมฆนิคงสยาละไม่แล้วไม่ชิวเราก็เป็นคุ้มเว้ยเลยคุ้มกูเป็นจ้องดูชิ้นคุ้มไปเราก็จะจงเบียดติงเงียละรู้ชิ้นสูงเว้ยเราพอเนาะแต่ช่วงนี้มามาคุ้มใจกองใจเว้ยจุยาละโอ้แล้วอีบงเนี่ยคุยเนี่ยซาลาไม่ยังพูดเลยยังพูดอะไรเนี่ยประตูมันน้ำมาเลยไหนมูไอ้เรามาอ๋อไม่ยังพูดไปเนี่ยอุมาบีเป็นน้าอะไรมาเลยหลบพี่ทัดมาเลยเอาไว้นะพี่ไอ้เชียงฮอร์ได้เปลี่ยนจีรอเดินมาเดียวกูปงน้าเดินมาตะทีฮอร์เดี๋ยววันเนี่ยพี่ไอ้ส่งไงวะไอ้ปงน้าอย่าเดทุ่มเงินนะซาเลยพี่ตะทีน้อยดาวมาจูมาช่วยดีสุดท้ายละช่วยดีช่วยดีเซนท้ายละเอเรมนาทุ่มมาทุ่นนุ่งมาช่วยทุ่นนุ่งนั่นซาละโอ้แต่พยาตุจ้ามามีรถพยาตัวละว่าเราพยาอุดว่าสมัครลองเองพยาอุดว่าบ้านมาลงมาลงเพลินเนี่ยทุกหลงเลี้ยทุ่มมาละเพราะต้องซาละเนี่ยลูกได้ใหญ่พยาในกอดตางานเล่นเลี้ยทุ่มเนี่ยเดี๋ยวพยาอุดย้อนเลยตัวไปมาเลี้ยทุ่มดูไปมาโน้ลลูกมีเดียวไม่เก่งเชฟเอาพยาอู้ขาดตัวจริงจังเสียพยาตัวละแต่ท้ายเนี่ยปุ่งในตัวเปล่าตัวละแล้วท่านน้องนี่มาเลยเนี่ยเชื่อพี่เราพยายามขอไล่ต่อน่าเลยมาเลยทำบ่อยนะแล้วเมียบุญเนี่ยเชื่อความมันน่าเลยมาพอนั่นเองนะเมียน่ากันนะมันสิมีสิได้เชื่อพี่อุมาพี่เลยแต่พ่อเนี่ยเมียบุญเนี่ยที่จะได้อุมาพี่เราเป็นน่าเลยมาเลยคนอีกคนหนึ่งอ่ะมันเมียบุญเลยกูก็พยายามต้องได้จิตมาอ่ะงานเมียบุญเราตีอะไรเนาะแต่ก็มาพอรู้สั้นแต่ขนาดมาที่จะได้เนี่ยเสียกับความเมียบุญท่าเลยไอ้นี่ดิอติเตสาธุราติชามีมูทาลุน้าเลยตัวทําบอกนะเอ๊ะเราบุญญาอ๋อดาริดางาโลเมมบุญเองแล้วอารมณ์น้าเลยตัวติกองมาไอ้สิ่งที่ตันดาได้เฉยไอ้นายมาพ่อตาจูเนี่ยตะกาเดียวชื่อเลยตอนแรกเดียวตัวป่าวเลยตาไอ้ลูกไอ้เสียจอมเปล่าเปล่าตัวยีได้ตาพ่อเนี่ยดิบิรไอ้เสียดิบิรถุยเนี่ยล่ะอะสิ่งเป็นอย่างเช่นเราแกอดอเวะลุอะดาลุไปไล่บาธรรมะตุกုံเช่นมาสรว่าตัญญาลุเสร็จดิตุเซ็นပြီးတော့ဓာတ်ပုံရိုက်ပြေးလိုက်တာเนาะဒါတော့တရားကြည့်အောင်เนาะအဲ့တစ်ချက်နားလည်သွားရင်ဘုရားညွန်တော်တို့ယုံကြည်မှုတန်စပြီပေါ့ဒီတိအစဉ်စနေမယ်เนาะမိလုံးလေးလင်းနေဆိုတာအဲ့ထက်မှအလောင်းငန်းပစ္စည်းလေးတစ်ခုရှိတယ်တစ်ခါဖြတ်တစ်ခါလင်းတာလို့မှတ်ရမယ်တစ်ခါဖြတ်တစ်ခါလင်းတာပေါ့ပြန်ပြောပါဦးတစ်ခါဖြတ်မှတ်ထားเนาะအဲ့အချိန်90ကိုသူက10ချိန်ဖြတ်ပြတယ်တဲ့ဒီခေတ်ကောင်းတာကတာလေတော့ရတယ်ဒီခေတ်ကောင်းတာကသူဒီနံပါတ်ရေးတဲ့စက်တွေပါလာတယ်ラインနေတွေဖြတ်တာပြုံးနံပါတ်ရေးတဲ့စက်ပါလာတာနော်အဲ့ဒါသာကြည့်တယ်အရာရရตะยามได้ตะแค่นี้เนี่ยพยาตะแค่เข้าจำเนาะขณะจะทําได้ยายายยายยายยาสาวเนาะดีมั้ยอีมีลงได้มาอลังการปิสิรีကိုလက်စစ်တက်ဖြတ်တာတစ်ခါဖြတ်တစ်ခါနင်းတစ်ခါဖြတ်တစ်ခါနင်းเนาะချိန်90ဖြတ်တာတဲ့
အတိတ်တွေဖြတ်တာပဲအမှန်နော်အဲ့ဒါပညာရှင်ကနားလည်သွားအောင်တစ်ချိန်ချင်းပြန်လျှော့ပေးတယ်နော်ဒါ၁၀ချိန်မှရပ်ထားပေးနိုင်မယ်ကြည်ပါအဲ့လိုကြီးတော့နာမည်ပေါ်လာတကဥချစ်ကိုတဲ့ကွာဒီပါဒီမှာဖြတ်နေတာအပြက်လုံးပြက်လုံးဖြစ်နေတာနော်အပြက်ကလေးတွေဆက်သွားတာကြည်ပါတစ်ခါဖြတ်တစ်ခါနေအဆက်ထက်သွားတာမဟုတ်ဘူးနော်တစ်ခါဖြတ်တစ်ခါနေနော်ထိုင်ရင်မရထားပြီးတယ်ခொနေရှေကိုအဆက်မှာရထားပြီးတယ်ခေမကြီးအပြက်ကြီးနေဖြစ်နေတယ်နော်တစ်ခါဖြတ်လိုက်အခါလင်းလိုက်ဟုတ်ရဲ့လားအဲ့တော့အတိတ်အစားထိုးတယ်လို့ကလုံးရှာတဲ့လေပြောကြည့်ပါဦးသိစားဘူးလေအမြင်အဟောင်းမီးဆိုတာပြန်လာပါမလားဟုတ်ပါဘယ်လာတော့မပြီးသွားပြီလေအတိတ်အစားထိုးပါဟုတ်ပါလားအဲ့ဒီအစားထိုးတယ်လို့မှတ်ရမယ်နော်။နောက်20ဆိုရင်ပုံမြန်တယ်ဖေရတဲ့ဒီမှာလည်းအတိတ်တည်းပတ်တည်ကြနေတယ်။ဟောပါလား။အဟောင်းရှိပါမလား။ရှိပါ။အဟောင်းပြန်မလာတော့ဘူးနော်။ဘုံဘုံနဲ့အဟောင်းဆက်ကောင်းတာ30ဆိုရင်တဲ့ဘီလုံးလေးကငြိမ်သွားလိမ့်မယ်ဖေရတဲ့ရှိပါ။အဆက်တို့ပြမယ်ကြည့်နော်။30လည်းပြီးရောမျိုးရက်သွားတယ်။ဒီမှာတော့အတိတ်တည်းဆက်နေတာ။စားထူတာတွေ့ရတယ်เนาะအဲ့မဖုန်းတို့တွေကမျက်စိနဲ့မမြင်ရတော့ဘူးလေမမြင်ရရင်ယုံကြည်မှုနဲ့လက်ခံရမှာပေါ့ဟုတ်ရဲ့လားမျက်စိနဲ့မြင်ရသေးလားအစ်တစားထူတယ်ဆိုတော့ယုံလို့မရဘူးလားအဲ့ယုံကြည်မှုခေါ်တယ်အဲ့ဒါဒါပေါ့လားညံပြောမလို့တစ်ခါတော့ဒါလေးထက်ခံတက်မှတ်ပါအောင်တချို့မမြင်လိုက်တာရှိတယ်เนาะမျိုးလုံးလဲနေဆိုတော့အလုံးမျိုးလုံးတွေပေါ့เนาะဒင်းနဲ့ဆိုနေရမှာတစ်စက္ကန့်မှာအကျဉ်50အစ်တစားထူလောင်တော့မြန်နဲ့ဆက်တယ်ထင်ရတာတဲ့အဲ့ဒါကိုတစ်ချိန်ချင်းတန်ပြီးခွဲပြအောင်လို့ကြည်ပါတက္ကသမနော်လင်းလိုက်ပြတ်သွားလိုက်လင်းလိုက်ပြတ်သွားလိုက်အတိတ်တည်းစားထိုးတာတော့ပေါ့လားဆယ်ရမှာရက်ပြထားတယ်ကြည်ပါတစ်စက္ကန့်အတွင်းနဲ့ဆယ်ချိန်လောင်တာပါထိန်လောင်လိုက်ပြောက်သွားလိုက်အစားထိုးလိုက်ပြောက်လိုက်လောင်သွားတာနော်တစ္ဆကံအတွင်းမှာအကျဉ်းသေးသေးတော့နည်းနည်းကျဲမသွားဘူးလားဒိန်းလိုက်မိလိုက်ကထင်ရှားတယ်ပေါ့တော့ပေါ့လားမိလိုက်အသာအစားထိုးလဲလဲထင်ရှားတယ်အတိတ်တအစားထိုးတယ်လို့မှတ်ရမယ်ပြန်ပြောပါအောင်အတိတ်အစားထိုးအဟောင်းမိရပြန်လာပါမလားမှန်ပါဘူးသိကြတယ်နော်ကောင်းအကျဉ်း20ဆိုရင်ပုံမြန်မလာဘူးလားဒါလည်းမျက်စိနဲ့မြင်ရသေးတယ်အတိတ်အစားထိုးတယ်လို့မျက်စိနဲ့မြင်ရသေးတယ်နော်ကဲ30ပြောင်းကြည့်တို့ပြလိုက်မကြည့်ပါဘုံနဲ့30ပြင်းနဲ့မီလုံးလေးကရက်သွားတယ်မယ်ဖေဟာတဲ့ကြည့်ပါ26 29 28 29 30ပြည့်တော့မီလုံးရက်သွားတယ်တွေ့လားကဲမျက်စိအမြင်အားဖြင့်တော့အတိတ်အစားကမြင်ရသေးလားဆက်တယ်ထင်ရတယ်တို့တော့အတိတ်အစားထိုးရလို့သူကမမြင်တော့လဲယုံကြည်မှုနဲ့လက်ခံတယ်လို့မရဘူးလားအဲ့ဒါပြောယုံကြည်မှုအဲ့ဒါပြောတာမျက်စိနဲ့ရတော့ဆက်သေးလင်းတာပေါ့ခொနကံမီဒီမီထင်ရတာတို့တော့ဉာဏ်နဲ့ရတော့အတိတ်အစားထိုးပါတယ်ယုံကြည်မှုရှိရမယ်ဟောပေါ့လဲအဲ့ဒါအမှန်ဟောပေါ့လဲဒါယုံကြည်မှုခေါ်တယ်အဲ့တော့ဘုရားဟောတော်မူတဲ့စိတ်ကြတော့လည်းပဲတဲ့တစ်လုံးသေးမှာပြန်လည်ပတ်တဲ့အခါပေါ့နော်အတိတ်အစားထိုးပါတယ်လို့ဆိုရင်ယုံလို့မရဘူးလားယုံရတော့ပေါ့ဟုတ်ပေါ့လားအကျဉ်းကြတော့ပါပြည့်စစ်တဲ့မြန်နေတဲ့ပြည့်စစ်တဲ့ကတစ်စက္ကန့်မှအကျဉ်း50ပဲအတိတ်အစားထိုးတယ်ဒီမှာကျတော့မြတ်တော်တစ်ခါနဲ့ခရီးတသိန်းခရီးပါလေအဲ့တော့ဘာကြောင့်တော့ပေါ့အခိုင်အမာပြောလဲဆိုတော့ပါဠိရှိပြီးသားဒုနိုင်ငံမှာဧကဇာရတကားဒီဧကဇာရဆိုတာတခါပေါ်တစိမ့်ပဲပေါ်တာပါလို့အဲ့ပြန်ထားတယ်။တစိမ့်မပေါ်ကောင်တစိမ့်ပေါ်လိုက်ပျောက်သွားလိုက်အစားထိုးလိုက်ပျောက်သွားတဲ့အချိန်ဒီလက်စစ်ဓာတ်ကဲ့သို့ဟောပေါ့လား။မြတ်တော်တခါကာလတွင်မှာအချိန်ကလေးတသိမ့်ဟောပေါ့ပြီလား။ဓမ္မစီဆောင်ပြည့်ကျေးဇူးတော်ဘုရားတာခိုင်မာပြောရတာ။ဆရာသမားကမပြောဘဲနဲ့ဒုတ်ကြံပြောရင်ဘုန်းကြီးတို့ပြောလို့မရဘူး။ဟောပေါ့လား။ကောင်းပြီအဲ့တော့အစ်တစ်အစားထိုးတယ်လို့ယုံလို့မရဘူးလား။ရတယ်နော်ဒါယုံမှုနံပါတ်1လို့တယ်ပြန်ပြောမယ်နော်ဒီမှာကတွေးရလက်ပတ်နေတယ်
စိတ်ကအတ္တတဲ့စာထုံးကြီးလာပေါ်နေတာလို့မှတ်ရတယ်။ဟုတ်ပါမလား။ခဏကစိတ်မရှိတော့ဘူးအတ္တတဲ့ပဲရှိတယ်။အဟောင်းမရှိဘူးလို့နားလည်ထားရမယ်။ကောင်းပြီ။ဒါမြင်တိစိတ်နဲ့ရှင်ပြီးတော့အော်မြတ်တော်တစ်ခါကာလအတွင်းနဲ့ကရေတသိန်းရှိတယ်ဆိုတော့သဘာကြကြဘုရားယုံလို့မရဘူးလား။နည်းလိုက်ပြီနော်။အဲ့တော့အချိန်ကတခါအချိန်နဲ့ရှင်လိုက်တော့မြတ်တော်တစ်ခါနဲ့တစ်စက္ကန့်ဆိုစကားမပါဘူးလား။မင်းတို့တစ်ခါကအစက်ကရပါနေတယ်သူသလားဆိုတာမတူဘူးတဲ့သူဗမာပြည်မှာဟိုတုန်းကဥပ္ပယင်ကိုဆိုတဲ့ဥပဒနာဆရာကြီးရှိတယ်အရင်မှတ်တမ်းကောင်းတာရှေ့မီနောက်မီပုဂ္ဂိုလ်ကြီးမင်းတို့တစ်ခါဒီအမှန်တန်သေးပါတယ်တစ်ဆက်ကရ48ပုံတပုံလို့မှတ်တမ်းမှာတွားတွေ့ရတယ်ဒါတက်တည်ပေါ့နော်အဲ့တော့အမှန်သေးငယ်တဲ့အချိန်ကာလအတွင်းဘုရားညံကြီးကပေါ်လိုက်ချုံတဲ့အချိန်အတိတ်တဲ့အစားအချိန်ခရီးတသိန်းကိုရင်းနိုင်တယ်အဲ့ဒါတို့ယုံမှုလို့တာပေါ့ဟုတ်ပေါ့လားအော်နတ်သင်းနံပါတ်1စိတ်တက်ကတော့သူကတွေးရမှာနော်ဒါရည်တင်တွေးကြဆက်ကလာတယ်ကြိုးတွယ်ထားတာမြင်ရတယ်လေဟုတ်ရလားဒီမှာကြတော့ကဲဘာကြိုးမှတွယ်မထားဘူးသူကလုံးမှာကဲကြိုးတွယ်ထားတာရှိလားကဲအဲဘယ်ကလာလဲဖြေကြတော့ရဟန်းတော်မယုံနဲ့လေတဲ့တဲ့ဘယ်ကလာလဲလို့ဖြေနိုင်မှယုံဘယ်ကလာလို့သိလားဘယ်လိုလုပ်လိုက်မှသိတာဆိုတော့ဝတ်သုံးမှမမေ့ရဘူးလေကိလေသာဝိပါဒဝိပါဒအဝိုင်းပြီးနော်ဒီလိုလဲနေတာအဲ့တော့ကမ္မဝတ်အရှိန်မကုန်မချင်းတဲ့ကမ္မဝတ်အရှိန်ပါလေမကုန်မချင်းနှလုံးခုန်တဲ့အတ္တတွေပေါ်နေမှာဘယ်လိုကံလဲပြီးတော့ဘုရားအမိရှိတယ်တပတ်သားကိုမေတ္တာနဲ့အတ္တတွေကသုံးနေကြတယ်ကျမ်းမာရေးဝန်တာတယ်အိမ်ထွေးတဲ့ကံဒီကံရဲ့တက်တဲ့အချိန်ကြီးလိုက်နေတာတဲ့အိကံလာထောက်ပံ့နေလို့မလို့အတိတ်တွေပုံဝင်ရနေတာပါအဲသူများတက်တဲ့အလှဲ့တာကြမယ်ဆိုရင်ဘယ်ဆရာမကူမြောင်သေးမှာတဲ့အဲ့တော့ဒါလည်းပဲမယုံနဲ့အောင်အတိတ်တွေပြအောင်ဆိုတော့ပြရမှာပေါ့နော်ကြာဒီဘက်ခင်ကြတာပြလို့ကောင်းပါပြီကဲဖုန်းလေးတွေမပေါ်ဘူးလားလူတိုင်းကြိုင်နေသွားပြီနော်ဖုန်းလေးကအင်တာနက်ဖမ်းလို့မရဘူးလားကဲဒီလုံးကိန်းနေနဲ့ကျေးဇူးရှင်နဲ့ကျေးဇူးတော့နာမည်ပေါ်ရတာပေါ့။ဘင်းပြီးခဲ့တဲ့အစိုးရလက်ဆရာတမန်လေးဦးသိန်းစင်ကျေးဇူးပေါ့။ဘယ်ရင်ဖုန်းကိန်းနေကအမှန်တိုင်းဖွင့်ချလိုက်တော့ဖုန်းကိန်းလေးတွေကတန်မှုမသိရမရှိတာ။အထောင်လောက်နေတထောင်ကျောင်းနေဝင်နေသွားကြတာနော်။အတူကျေးဇူးကြောင့်အလုံးကိန်းနေတာပေါ့။အဲအင်တာနက်ဖမ်းလို့မရဘူးလားကဲ။ခုနတိုင်းထားတာနော်။အင်တာနက်ဖမ်းတဲ့အခါမှာစဉ်းစားကြကဲဖုန်းလေးတွေလိုင်းတရာကိုချိန်လိုက်တယ်။ပြောနေလိုက်တယ်ဆိုရင်အဝိုင်းလေးလဲမလာဘူးလားဖျားပြည့်လို့အချိုးတဲ့ရင်ပုံလေးလာမပေါ်ဘူးလားပင်စက်လေးကြီးခေါ်တယ်နော်ပုံတော့မနာရန်ဖွဲ့တော့အသက်ဝင်နေတင်ရတယ်ပြည့်နေဌာနကလိုင်းနဲ့စိတ်ချိတ်ပြီးပါပြီလေဟိုကပြည့်နေအစီအစဉ်အားလုံးကဒီမှာလာဝန်းနေတယ်ကဲပုံလေးချထားလိုက်ကျိုးတွယ်ထားတာရှိလားရှိပါဘူးဒါပေမဲ့အစ်စ်တဲ့လာမနေဘူးလားတော့ပေါ့လားပြည့်နေဌာနအစီအစဉ်ကကျမ်းရင်ကျမ်းတော်ဒီမှာလည်းဇာကျမ်းနေပေါ်မနေဘူးလားဟုတ်တယ်အပြောင်းလဲအမြဲတမ်းပြန်လာလဲတာလေဒါပေါ့လားစဉ်းစဉ်ပြီးပြီဆိုရင်ဒီကအစဉ်ရက်မသွားဘူးလားဒါဆိုရင်ယုံလို့မရဘူးလားဟုတ်တယ်ဒီနေ့အနိကဆုံးတက်တယ်မရှိတော့ဘူးနော်အဲ့တော့ဘုရားကလည်းမှန်သွားပြီသူမြတ်တက်တဲ့ကံလိုင်းအလက်ကြလို့ရှိရင်ဘယ်ဆရာမကူမြောက်သေးမှာဟုတ်ရဲ့လားဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ကိုယ်တိုင်ဖြစ်တာမရှိပါဘူးသားလေထိုင်တဲ့ဆရာများကြီးတာမှတ်ရတယ်ဝန္ဒနာလို့ဇူကကုလို့မရတဲ့အကြောင်းအခုသောဘဝမှာပုထုဇဉ်ဘဝဆေးเสียရဖြစ်လူမာကိုဆေးကုတော့ယောဂါပျောက်တယ်ဆေးကိုမပေးခြင်းတော့ညာပြောတယ်မပျောက်ဘူးညာတော့ဒေါသဖြစ်သွားဝန်သွားတဲ့ဆေးတိုက်ချလိုက်တယ်ဥပဒါနော်အရေးကြီးတယ်တေတရင်နဲ့ဆေးတိုက်ချရင်တော့တေတာကိုဝန်တာလိုက်တဲ့တတ္တိရှိတယ်အိကအလှည့်ဝင်လာတဲ့ခါကျတော့ဇူကကြီးဆေးကုလို့မရဘူးလေကဲဘုရားရှင်တော်ရှောင်လို့ရလားသမီးတေးကြပါပြီပြည့်တဲ့ကံလိုက်ကြီးကကုနအင်တာနက်ဖမ်းထားသလိုအတိတ်တွေလာမနေဘူးလားကျိုးပါလားအဲ့တော့အလုံးထိုင်နာနေတယ်နော်ပြည့်တဲ့ဒီကကံလိုက်ကြီးဓာတ်ပြူနေပါလေလို့ယုံရတော့မှာပေါ့သာပေါ့လားနည်းလိုက်ပြီနော်ဆိုနံပါတ်1အချက်ယုံလို့မရဘူးလားရပြီနော်နံပါတ်3ချက်အိပ်ပျော်နေရင်တဲ့အာရုံမတည်ဘူးလို့ဆိုရတယ်ဘဝသိဖြစ်နေတယ်တဲ့အဲ့အိပ်ပျော်နေတဲ့အာယုန်တွေတိလား
ဒါတော့မယုံလို့ကိုမရတော့ဘူးအိပ်ပြောနေချိန်ခိုင်းလည်းမသိဒီတိုင်းလည်းမသိလေးတဲ့ဖုန်းကလေးလာဆိုရင်စရတယ်အိပ်ပြောနေအိုမဲနဲ့နှကမ်းမွေးတွားဆွဲသူမသိဘူးအယုံသိပါမလားဒါယုံရတော့မယ်သူတို့ဘုရင်စိတ်စကားလေးကအောင်စရာဘဝပေါင်းအင်ငါလို့ခေါ်တယ်ရှေ့စိတ်ကချုပ်နောက်စိတ်မလာရင်တည်သွားမှာပေါ့ဘဝမတည်အောင်တဲ့ဆက်ဆက်ပြီးတဲ့အနေထားရှိတယ်တဲ့ဘုရင်စိတ်ခေါ်တာတဲ့အဲ့ဒါမနှောပဲမနှောတကားဆိုအဲ့ဒါပြောတာတော့ပေါ့လားအမေအဲ့တော့ဟုတ်မနေဘူးလားဟုတ်နေတယ်ဒီကြပြီနော်ဒါနံပါတ်3ယုံကြည်မှုဒီကြပါလားယုံလို့ရပြီလားဟောပြီနံပါတ်4ကတော့အာယုံတိတိယာတဲ့ဒွါယ6ပါးရှိတယ်လို့ဆိုပြန်တယ်ဒါဘယ်နှပါလဲ6ပါးအဲ့အာယုံတိပြီလားဆိုကြမျက်စိမတည်ဘူးလားအလွန်လည်းမရဘူးလားဆက်စက်ကြတုတ်တယ်မှာမင်းတို့ဆိုပြီးဟောတာပေါ့ဖိုင်နဲ့ပြုံးမိတယ်အေးဗျာတဲ့ခမရလို့ရတယ်ဆိုတာကဘေးရတဲ့ဆက်တော့ရှမ်းဖုန်ကြီးဘေးကတုံမရပြီဆိုတော့တူနေတယ်တဲ့ဘလို့လဲဆိုတော့ရှမ်းဖုန်ကြီးကငါဘေးကတုံမအလွန်ရပြီဆိုတော့ဝန္တာအားပညာလားပေါ့တကယ်ပြောလိုက်ကြအောင်ရွတ်ပြတယ်တုတ်တန်ရဲ့တဲ့ဝင်းကြီးရဲ့အမိဓမ္မာရဲ့ရှေ့စမပြောဘူးဒါပဲနာမည်ပဲရတာဟုတ်လည်းပဲမျက်စိပြီးတော့နာယာကုန်းစိဒါပဲရတာလားဆိုတော့ဖယားတိတိရင်းနဲ့အစီမရောက်ဘူးလေယောအခက်တဲ့ဟောစဉ်နေရှိသေးတယ်တဲ့ဆက်စင်ကတုတ်တန်ကြောင့်ဟောတော့နော်မျက်စိရဲ့အတွင်းထဲမှာအကြည့်တန်လေးရှိတယ်တဲ့တန်းကောင်းပဲရှိတယ်ဆိုတော့မြင်ရလားမြင်ရပါဘူးဘယ်လိုလုပ်ရမှာတော့နားထဲမှာလည်းပဲတဲ့ပြုံးနေတဲ့အမွေးတိမ်တွေရှိတယ်အကြီးတက်ရှိတယ်တဲ့မြင်ဘူးလားမြင်ပါဘူးအဲ့ယုံအားခက်တာပေါ့အဲ့ဒါတတ်တော်မဟုတ်ဘူးတဲ့တတ်သဘောကြီးတဲ့နှာခေါင်းထဲမှာလည်းပဲစိတ်ခွာတန်တန်တဲ့အကြီးတက်ကရှိနေတယ်တဲ့ကဲမြင်ဘူးလားမြင်ပါဘူးမြင်ဘူးတော့ယုံအားခက်တာပေါ့ရှားပါမှလည်းပဲတဲ့ကြာရတဲ့အကြီးတက်ရှိတယ်တဲ့မြင်ဘူးလားအဲ့ဖះအဲ့ဒါဟောခဲ့တာကံပဒနာကြတာလည်းပဲသွေးပြန့်တဲ့နေရာတိုင်းလားဒီကအကြီးတလေးရှိတယ်တဲ့နေရာမနဲ့တဲ့ပြေးလေးတွေပြန့်ရင်ပြန့်တဲ့နေရာမှာအကြီးတကကိုပြန့်နိုင်ပြီရှိတယ်တဲ့မချီပြားလေးမှလည်းသွေးရှိတယ်အဲ့နေရာမှာထိလိုက်ရင်မသိဘူးလားဟိုအကြီးတပြန့်နေတာတဲ့လုံးလုံးအပြည့်တဲ့အဲမရောက်တာဆိုစပင်မရောက်ဘူးတဲ့တဲ့တဲ့တောင်မှဒီခွန်မဟုတ်ဘူးအပြင်ထွက်နေတဲ့တဲ့တဲ့ခြီးသေးတဲ့အေးပြားရောက်ဒီမှာမရောက်ဘူးတဲ့ကျန်တဲ့နေရာအကုန်ပြန့်နေလို့ဆိုတယ်မြင်မှုကြလားအဲ့အဲ့လားပြောတာတဲ့မနှောရတာကကပြပြီနော်ဒါကတော့ဘာပေါ့မလားအဲ့တော့ right side ဘက်ကိုပထမယုံဖို့လိုတယ်လေအဲ့ဒါကိုရမ်းယုံပြီးတော့တရားထိုင်လို့ရှိရင်အခြေအနေမကောင်းကာယပဒါရမှာတရားထိုင်ရတာဆိုတော့တာယပဒါရအကြောင်းမသိဘဲနဲ့ရမ်းထိုင်လို့ရှိရင်အခြေအနေကောင်းလားဟိုဘုရားဟောကိုယုံကြည်မှုရှိဖို့လိုသေးတာပေါ့ဘာပေါ့လဲအဲ့တော့ right side ဘက်အကြောင်းပြောပြီးဒီညနားပြင်မယ်နော်အောင်တိတာထားတယ်ပေါ့နော်နံပါတ်၄ချက်ပေါ့နော်အဲ့တော့ဆရာဖေးအမင်းရှိတော်သိပ္ပံပညာထွန်းကားတော့အလုံးဝမှန်တာလို့ယုံကြည်မှုပြည်ရတဲ့သိပ္ပံရဲ့အထောက်ပံ့ပေါ့နော်တက်တည်ရှိတယ်သူတွေမှာအောင်ရောတွေဆက်သွယ်ထားတာကိုသိပ္ပံလောကခွဲစိတ်ပြီးတော့တွေ့ပြီတဲ့ဥမ္မာထွက်တဲ့အောင်ရောမာကြီးရှိတယ်တဲ့အောင်ရောမာကြီးကတော်ခံရတယ်ရောတွေဆက်တဲ့အခါမှာအောက်မှာနောက်မှာပေါက်ရှိတယ်ဒီအပေါ်ကစီးပြီးတော့ဝါယူကြီးကိုဆင်းသွားတာ။တမညာဘုံအယုံကျနဲ့ပတ်သက်တဲ့ဟိုတို့အစုံနေမှာဆိုရင်ထုထားတဲ့ပုံကြီးရှိတယ်နော်။ရအောင်ဘုံဝင်လာပြီးဦးမယ်သိချာပဲ။တကယ်တူအောင်ထုထားတာရှိတယ်။တကယ်ထုလို့တဲ့ခိုင်ခံရှိတယ်။ပြင်အကာပါတဲ့အနှစ်ပါတဲ့မှာအစီးသေးပြေးနေတာတဲ့။တွေးသွားတဲ့ကြောမဟုတ်ဘူး။အောက်ထိဆင်းသွားတာ။တတ်သဘောကြီးနော်ပြန့်နှံ့တာ။အကိုအနှံ့ကိုတခါဆက်ပြန်ထားတာတဲ့တွေးလေးတွေပြန်ပြန်တော့အခါမြင်းလေးတွေအကုန်ပြန်နေတာတဲ့အောင်ကျော်အဖျားလေးတွေပြန်နေပြီရှိတာစိတ်ဝင်နေတာပြောတာနော်ဒါဆိုဆရာလေးကမြင်းရှိတာလက်သေးကုန်ဆိုပါတော့ဘွယ်တဲ့လက်သေးဆိုရင်ဒီဘက်ကခွန်နေရာလေးကလက်သေးညွတ်လို့ရှိရင်ဒီဘက်ထိရင်နာသေးတယ်ဘွယ်တွေးလေးပြန်နေလို့ရှိရင်ရှိသေးတာပဲတဲ့အောင်ကျော်အဲ့လောက်ထိနူးညံ့တာဟုတ်ပေါ့လားပြန်နေ
သိပြန်ပြီးတော့မပြတ်ပြစည်းနေတာတတ်သဘောဖြစ်နေတယ်ဒီခေတ်ကမတ္တဘောဇဉ်ခေါ်တဲ့အဟောင်းနေပြအတ္တစားထိုးပြီးတော့သိပြန်တော့ဒါဖြစ်နေတာတဲ့အတ္တတဲ့ပေါ့အစားထိုးနေတာမြတ်တော်တစ်ခါမှဂရေ9000နှုံးလို့ဘုရားဟောပေးခဲ့တာသိပ္ပံသမားတွေကဟုတ်တယ်ပစ္စည်းနှုံးတွေအမှန်အမြန်သာတွေ့နေရတယ်။ဘာပေါ့မလား။ဒါပေမဲ့အဲပစ္စည်းကြီးတတ်သည်ဘုန်းကြီးတို့ဆုံးမချက်ချဒီထဲ၌အကောင်းထဲတရှိတတ်တာပါလား။မြဲရောမြဲပါမလား။အတ္တတဲ့ပေါ့အဟောင်းမရှိ။ကြည့်အစင်းတဲ့ဒီခါမျိုးလုံးအင်ကြီးကြည့်လိုက်ပါဦးနော်။သောဘုရားသက္ကုပတာရခေါ်တယ်သက္ကုဝတ္ထုဆိုတာပတာရမိယာအလုံးကြီးဖြစ်နေတယ်အလုံးမှာလည်းရှိရမှန်အကြီးလိုအကာရှိတယ်လက်နဲ့စမ်းလို့ရတယ်ပြီးတော့အတွင်းထဲမှာပြတ်သားအောင်ရနဲ့ထိန်းကြတယ်မှန်ဘလူးရှိတယ်အသေးပေါ့နော်ရှိတယ်အဲ့မှာရှိမှလည်းအောင်ရုံးလေးတွေကအပိတ်ဖွင့်နေတယ်ပဲအဝအဝမှာထားနေတယ်ဗျာအဆန်းနော်အဲ့ဒါဒီအလုံးမှာလာပြီးဆက်ထားတဲ့အကြီးတန်းရှိတယ်ဒီရက်နေမှန်ဘလူးချာမှာအရေးတထက်ရှိတယ်အရေးကြီးပေါ့နော်တခါမှန်ဘလူးနေရှိရအကာချမှာအရေးတထက်ရှိတယ်အရေးကြီးနှစ်ထက်ရှိတယ်အရေးကြီးနှစ်ထက်ရှိတယ်နာမည်ပေးတာတော့သိပ္ပံပညာရှင်နဲ့တွေ့ရနာမည်ပေးဥအောင်ပေးလိုက်တာကိုယ်နာမည်ပေးရင်ပေးလိုက်တာပေါ့နော်မပေးလို့လည်းမရဘူးနေထားလိုက်တော့အဲတော့တစ်ပင်ဖြစ်စေအိမ်ဖြစ်စေကြီးတဲ့အခါမှာဒီထဲမှာအလင်းတန်းအတူနဲ့ဝင်တာတဲ့အတုံးခဲဝင်လို့ရပါမလားဟုတ်တယ်အစင်းနိုင်ပေါ့နော်စုသွားတာပေါ့ဖြတ်တော့လင်းနဲ့စုပြီးတော့ဒီမှာသွားကြတာအမလူလေးကိုဖြတ်လို့ရှိရင်လင်းနဲ့စုမသွားဘူးလားဟုတ်တယ်နော်အဲ့တော့အိမ်မှာကြက်တဲ့နေရာတွေတက်ပြူတာပဲလောင်လာပဲပေါ့ဆိုတော့အိပ်ပျော်နေမယ်အစင်းသီးပါမလားသီးဘူးဒါဆိုရင်ယုံလို့ရပြီပေါ့ဖျားရတဲ့အကြည်နဲ့ဆိုစားတဲ့မှာတော့မင်းတို့ဆိုရင်တော်တော်ကိုခဲရင်ပြန်ထားတယ်ဒီတည်းရှိပါတယ်တဲ့အကုန်ပြတ်နေပြီကြည်ကိုကြည်နေတာပါတဲ့တကယ်ရှိတယ်လို့ပြတ်သူတော့သိပ္ပံပညာမထွန်းကားနေရဆိုတော့ဒီကုလိုအသေးစိတ်မပြနိုင်ခဲ့ဘူးပေါ့ဘုရားယုံလို့ရပြီပေါ့အဲမှန်မနေဘူးလားဒါပေမဲ့ဘုရားအရာဟောတာသိကြသွားပြီတော့နားကြည်နားရဲ့ကောနားမှလည်းတစ်ခါအမွှေးလိန်လေးရှိတယ်အဲ့မှာပြတ်နှံ့တဲ့ဓာတ်ရှိနေတယ်လို့သိပြတယ်နော်ခွဲစိတ်ကြည့်လိုက်တော့ပြုံလိန်လေးဖြစ်နေတယ်အောင်ရောဒီကဆက်ထားပြီးတော့အဲမှာတကယ်ကိုပြန့်နှံ့ပြီးတော့နေတာသွေးလဲရှိတယ်နော်သွေးကြီးပြန့်သလားအောင်ရောလည်းပြန့်နှံ့ရှိနေတာပါတဲ့သွေးမသွားတော့ဘူး6ပိုင်းအောင်ရောလည်းတည်သွားတာပေါ့ဒါလည်းမလားပြန့်နှံ့ရှိတာအမှန်လို့သိရတယ်မမြဲပါဘူးအတိတ်အစားထိုးရင်းနဲ့ပျက်စီးနေတာပြီးတော့တစ်ခါမှကလေး9000နှုန်းဘယ်ဟောနဲ့ကြိုက်သွားပြီနော်အဲ့တော့အတန်လိုင်းအမဆင်းလို့អော်လိုက်မယ်အကောင်လိုက်ဝင်လို့ရပါမလားအတန်လေးရရိုက်ခတ်ပြီးတော့အစ်တေပဲရိုက်ခတ်သွားတာတက်ပြူလာတာပဲကြည့်ဒီမိုက်လို့ပေါ့ဖိုးရအတန်ကြီးဘလောက်ပဲလောင်နေနေသိစစ်တယ်မလားအတန်ထွက်ပါမလားကြည့်ဒီမှာလဲအိပ်ပြောနေတီးပါမလားတီးဘူးဒါပေမဲ့အတန်လေးရလဲတက်သွားပါလားအခန့်တက်ကတက်သွားရှိလားတက်ပြူလောင်တာပဲရှိတယ်တက်သွားမပါဘူးလေတော့ပေါ့လေတစ်ခုရှိသားပြီနော်ကောင်းပြီနောက်နှခေါင်းစိတ်ခွာတဏ္ဏအကြီးတန်းရှိတယ်လို့ဆိုထားတာကိုခွန်ကြီးတို့ကခွဲစီကြည့်တဲ့အခါမှာမှန်နေတယ်တဲ့နှာခေါင်းရဲ့အရင်မှာတကယ်သိတဲ့နေရာတည်းကဒီစိတ်ခွာနဲ့တအားတူတာပဲအောင်ရိုးလေးစိတ်ပြန်နေတာတွေးလဲပြန်တယ်လောက်အောင်ရိုးလဲပြန်နှံရှိတာရှိတယ်လို့သိရတယ်နားလည်မလားအဲ့နေရာမှာဆရာကြီးကပါဠိနဲ့ပါပဲတွေးနေမှတော့ပါဠိတဲ့အဲ့တွေးပြန်တယ်လောက်အောင်ရိုးလေးပြန်နှံနေတာအကြီးတန်းရှိတယ်တဲ့နော်စိတ်ခွာတဏ္ဏဆိုဟုတ်နေတယ်အနန္တတည်းကတတ်တော်ပါလားမတတ်ပြူတာလေမမြဲကြဘူးနော်ပြန်တော့တစ်ခါမှကလေး9000နှုန်းလောင်နေတယ်အိပ်ပျော်ရင်သိပါမလားတတ်တော်ပါလားပါဘူးခင်ဗျဘယ်ရောက်တဲ့အကြည့်တက်ဆိုတာယုံပြီလားဥပမာမျက်စိနဲ့မြင်ရအောင်ဒီသိပ္ပံတော်ကထောက်ခံတော့ယုံရပြီပေါ့ဒါပေါ့လားဟောပြီရှားကြီးကြာရတဏ္ဏရှိတယ်ဆိုတော့အဲ့နေရာမှာတော်တော်ကိုသူဘုန်းတို့ယူဆရှာပါတယ်အထာကနာဆရာအချို့ကကျရဲ့တဏ္ဍတစ်ခုတည်းပဲပေါ့နော်အရေကောင်မှရှိတဲ့ရောင်ရောင်ပေါ့အဲ့လိုတင်ပြရတယ်တကယ်ခွဲစိတ်ကြည့်တော့အရေကောင်တည့်တယ်မှာကျရဲ့တဏ္ဍတစ်ခုတည်းရှိတာမဟုတ်ဘူးအပေါ်မှာအဖို့တည်းအများကြီးရှိနေတော့မင်းတို့ဆိုဘုရားပါဠိတော်မူရင်းတိုင်းရှာပေါ်၌ပဲသုံးတယ်ယတနာကြည့်တဲ့ရှိတယ်လို့သာတော်တာ
ဖះကိုကြောမပြောဘူးနော်အလဲကောင်မပြောဘူးအဲ့တော့ဘုရားဝန်တာသွားတာတကယ်ကွဲစိတ်ကြီးလေတော့ရှားပါမှာအဖူလေးတွေအများကြီးရှိတယ်အဖူတစ်ခုဒီဖြတ်လိုက်တဲ့ခါမှာအောက်ကတိန်နေဘုရားအဝိုင်းအောင်ရိုးတွေဆက်ထားတယ်စိတ်ပြတ်နေတာဝေးလည်းရှိတယ်ဝေးလေးတွေပြန့်နေတာအောင်ရိုးတွေလည်းပြန့်နေတာလို့သိရတယ်အမှန်ဖြစ်နေတယ်နော်အဲ့တော့ဒီနေရာမှာဘုန်းတို့မပြတ်မလားဖောက်ပြန်ပြည့်စည်နေတာပါတဲ့တတ်တော်ပါလားဟောင်းပြန်တော့တစ်ခါမှရုပ်ဘက်ကကလေး9000လုံးသာမတေးကြဘူးလားမှန်တယ်ဟောင်းပြီအရတာတက်သလားတဲ့ဝါးချီတဲ့ခါမှအချွဲနဲ့အာဒီနဲ့ရောသွားတယ်ဓာတုပြောရည်လို့နာမည်တက်လို့ရတယ်ဒီမှာလားတက်ပြုမယ်တောင်းနေမယ်တော်တော်အိပ်ပေါ်နေတိပါမလားတိနိုင်ဘူးတော်တော်ဒါတက်တာပါလားဆိုတော့မပါဘူးနဲ့နေပြီနော်အမြင်ဖျားဟောတဲ့ရှားကြီးဟာတကယ်တကယ်မမြင်ဘူးတော့လေဒီမှာတည်ကြသွားပြီယုံလို့မရဘူးလားယုံကြည်မှုရှိပြီနော်ကောင်းပြီကာယပဒါကကျတော့အကျေဆုံးတဲ့ပေးပြန်တယ်လားအောင်ကျော်စီပြန့်နှံ့နေတာတဲ့နေရာမလားနှလုံးသွေးရှိနှလုံးသားပိတိရှိတယ်တော့ပေါ့လားမရောက်တာဆိုလို့ဇပင်ခကြီးနဲ့ကြိုက်တာတည်ပါမလားတည်ဘူးလက်တဲ့ပြန်ဖက်တဲ့တတဲ့ညက်တာနားပါမလားအသားနဲ့ကရင်တော့ထိတယ်နော်နာသေးတယ်အဲ့တော့တက်သေးချီသေးတော့ဖက်နောက်မှရှိတယ်တက်ဆဲခေါ်တယ်ရေပြားချောက်တယ်ပြေးလည်းမရှိတော့ဘူးအောင်ကျော်လာပါမလားလာတော့သွေးပြန့်တော့အောင်ကျော်တွေပြန့်နှံ့တာလို့သိရတယ်ဒါပေါ့လေရည်တက်ခေါ်တယ်နော်ဒါပေမဲ့ဒီကိုယ်လုံးအနှက်နေရမလတ်မဆက်မထားဘူးလားအဲ့ဒါမှန်တယ်အဲ့တော့ကြမ်းရကဖယားမှာတုံးဇပင်ရေတက်သေးချီသေးရေရေပြားချောက်ပြီးချက်အဲ့ဒီဖျောင်းနဲ့ကြိုက်မှသွားဘူးလားအဲ့ဒီယုံလို့ရပြီပေါ့မနှောရလည်းကနအကြောင်းသိပြီနော်မနှောရတော့အတိတ်တိအစားအသောက်စိတ်ဆက်တည်ကြသွားပြီဘာရပါလဲပါလဲ6ပါရမလားမျက်စိနားနှာခေါင်းရှာကိုယ်စိတ်ရပြီလားဒါယုံကြည်လားယုံရောယုံမီလားဒါမင်းအချိန်ညာသေးတယ်ပြည်တာပြောအောင်မလားနမံကယုံကြည်မှုအရေးကြီးတယ်နော်။ကဲမိတ်ရှင်မလား။မိတ်ရှင်ဆက်ပြောမယ်နော်။မျက်စိမှာတိတဲ့သဘောပေါ်လာကြတော့ပိုးနဲ့ဆိုင်သွားပြီတဲ့။စိတ်ကဲ့အစီအရာမျက်တော်တစ်ခါမှာဂရေတသိန်းကိုအနစ်နဲ့အစားထူတာနော်။ပြုတဲ့ကံအရှိန်မကုန်မချင်းပေါ်လာဝိပါကဝတ်လို့ခေါ်တယ်။ဘယ်လိုခေါ်လဲ။ဝိပါက။ဗမာလိုအကျိုးတရားအဝိုင်းပြီးမှအကျိုးတရားဖြစ်နေအစ်စ်တဲ့ပေါ်နေတာ။နားလည်မလား။ဟောပြီနော်။မြေကြီးမှာအစင်းတက်ချိန်ဒီမှာတည်တာလေးပြောအောင်နော်ပုံလေးဖော်အောင်အစင်းတိုင်းလေးဟာတဲ့အတိတ်တည်းရိုက်ခတ်ပြီးတော့မလာထိပြီဒီပါနော်အခန်းတက်ကလည်းမမြဲဘူးသုံညပြီအိပ်ပြောနေမှာတည်ပါမလားလို့တော့မှတဲ့စိတ်တစ်ချက်ဘွယ်ကပြတ်ပြီးတော့ဒီဖြားလာတာတဲ့ဘုရားမင်းတော်မူတာနော်အဲ့မှာရှင်းမဲ့တရားတွေကိုတဲ့အဲ့နဲ့ထိပ်ပြီးအောင်စေစောပေးတာသင်္ခါရလို့နာမည်ပေးလိုက်ပြန်တယ်။အာယုရတာခံစားတာဝေဒနာတဲ့မှတ်သားတာတင်ညာတဲ့စေစောပေးတာသင်္ခါရပိုင်းဖြတ်တာဝิญဉ်လို့ပေါင်းတော်တဲ့အချိန်မှာတိတဲ့သဘောလေးပေါ်တာပါလို့ဘုရားအမင်းရှိပါတယ်။အဲ့နေရာမှာယုံမှုအမတန်ကိုပဲခက်တာ။မိဂဇာဘေးဖွင့်တော့ထားတဲ့အချို့ချို့ပုဂ္ဂိုလ်များတောင်မှအဲ့နေရာမှာမျက်စိလည်တတ်တယ်ဘုရားဘာလို့တည်လဲဆိုတော့မင်းတို့ဆိုတာဖဲကျေးဇူးတော်ဒါအခိုင်အမာပြောရတာတကယ်တော့ဘုန်းကြီးအမှန်တော့ဟိုပါဠိတော်တွေကိုသင်ကမရတော့လဲဘာသာပြန်ထားတဲ့ကျော်ကြီးကျေးဇူးကြောင့်နော်တိတိဖတ်လို့ရတာပြောရင်တော့ဘုရားစာချုပ်ဘုခေါ်မှာပေါ့စာအာဖတ်တာမို့လို့သိရင်လုံးလုံးလိုက်ရှာရတာဟိုဒီနေရာလေးအခက်ဆုံးပဲလို့သိရတယ်ဘုရားစိတ်တစ်ချက်မှာစိတ်တစ်သိရှိတာဘုရားဟောနိုင်သေးတယ်တဲ့ဒီကအကျင့်ကတော့တစ်ချက်ပေါ်လိုက်ချိုးတဲ့အကျင့်ကဂရေပေါင်းတသိန်းအိပ်ပေါ်နေအာယုံသိပါမလားမသိဘူးအဲနိုးတော်မှာတဲ့တိုက်တဲ့နေရာကိုရပြက်ပြီးသွားတာဘုဒ္ဓဘိုင်းမှာတစ်ချက်ဖတ်ကြည့်တော့ဒါပေါ်အကြိုက်ဖတ်ရပါတယ်ဆံငါးတော့ဖတ်ယူရတယ်မာသီဆံဘေးကြီးတဲ့ဘုဒ္ဓဘိုင်းကိုဖတ်ကြည့်တော့မှသိရတာနော်အတိတ်ကစားထိုးရင်းနဲ့ဒီတိုက်တဲ့ချိန်မှာတသိန်းကလွန်သွားတယ်အတ္တဘဝင်လို့ခေါ်တယ်တသိန်းလွန်သွားတယ်ဒီချက်ချင်းမရောက်ဘူးနော်နောက်ဘုရားဆရဏလှုပ်လာတယ်။နောက်ဘုရားဆရဏပြတ်ဖြတ်သွားပြီးတော့မှအဝဇ္ဇနာကစုံစမ်းတာ။ဒ
ဲ့ဒါမျက်စိမတိတ်တာကိုနားသွားရင်နားပဲကြားမှာပေါ့ဒီလိုစုံစမ်းနေခေါ်တယ်ပြီးတော့မှဝิญဉင်ဖြစ်တယ်လို့ပြတယ်ပြဿနာဝิญဉင်ဆိုဝิญဉင်ဖြစ်တာသိလိုက်တာပြောတာဟုတ်ပေါ့လားအဲ့တော့ဒီနေရာမှာကမင်းတို့ဆိုရင်ထပ်ဖြည့်ထားတယ်ရှင်းမဲ့တရားတွေကိုထိပြီးအောင်စိတ်ဆော်ပေးတဲ့နေရာမှာဆွတ်စုပေးတာမှာစေနာသင်္ခါရခေါင်းဆောင်တက်ခဲ့နော်အဲ့ဒီမှာပဲအာယုံရတာခံစားတာကဝေဒနာဆိုတဲ့စိတ်သိမှတ်တာကတိညာစိတ်သိစိတ်ဆော်ပေးတာသင်္ခါရစေနာစိတ်သိပိုင်းဖြတ်တည်တာစိတ်ဝิญဉ်လို့သူသိရတယ်အဲ့ဒါလွယ်မလားဆိုတော့တကယ်မလွယ်လားနော်တဲ့တဲ့ဝင်ဆောင်ရရေးပစ်ခဲ့တာဒီမှာကမှတ်စရာကစိတ်ဆင်သိကြတွဲရပဲခွဲလို့မရဘူးဖះရတာပိုင်းချပြနိုင်တာလို့သိရတယ်သူပြောနေတာကဂရေဘောင်တသိန်းကတစ်ချိန်သောစီကိုဖះခွဲနေတာဂရေဘောင်တသိန်းကျော်တဲ့ပါတစ်ချိန်ပြောတာနော်ညံပြောမယ်နော်ခုဆရာထောင်းတော့ဆိုကြည့်ကြခုဆရာထောင်းတိန်တန်ကလေးကိုပြောတာဂရေပေါင်းတသိန်းပြောတာတဲ့တချင်းကိုဖះထပ်ပိုင်းပြတာစိတ်သေသိပါတယ်မြင်တွဲရပါလားတဲ့ဒါပေါ့လားအဲ့တော့ဖះခွဲပြနေတာလွယ်ပါမလားအချိန်ကာလတိတိလေးနော်ပြီးတော့တစ်ခါအတွင်းမှာဂရေပေါင်းမလို့လဲတသိန်းနဲ့တသိန်းနဲ့တချင်းသောစီကိုထပ်ခွဲပြတာလွယ်ပါမလားအဲ့နေရာမှာတိတဲ့သဘောလေးပေါ်တာပါဆိုတော့ဒါဝဘင်းနေနဲ့မဟုတ်ဆိုရအမိရှိတယ်။အာယုံနဲ့တွားရမွေးတဲ့ခန္ဓာခေါ်တယ်။အာယုံနဲ့မွေးတဲ့ခန္ဓာ။ခန္ဓာဆိုတာပါဠိစကားမြန်မာလိုကအပေါင်းအစုဘယ်လိုခေါ်လဲ။အပေါင်းအစု။ဒီကနာခန္ဓာ၄ပါးနဲ့အာယုံရယူနဲ့ပေါင်းမှောင်လို့၅ပါးဖြစ်သွားတာ။ဤတဲ့သဘောလေးပေါ်တာ။ဘဝဆိုတာခန္ဓာ၅ပါးပြောတာ။အဲ့ဒါဘုရားညင်နဲ့ဟောပေးခဲ့တဲ့ခန္ဓာ၅ပါးအဘမလားအဲ့ဘုရားရေဒီနေပြဆိုဘုဟုဆောဘေးကိုလည်းတေချာအမိရှိတာဟုတ်ခင်ဗျားတို့တရားရှုခိုင်းတာကအမေဖေးမွေးတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်တဲ့အာယုနဲ့တွေ့ရမွေးတဲ့ခန္ဓာဒါကိုပြောတာတဲ့အဘမလားအဲ့တော့ကျမ်းတစ်ခုနဲ့မရဘူးနော်ကျမ်းစုံမှရတာညပါရမိုက်ကျမ်းဒီမှာကြည့်လိုက်တော့သရတိတ်ကြီးဘုရားနာမည်ပေးတဲ့ခွဲတဲ့ခါဝေဒနာတိသင်္ညာတင်္ခါရ50စေတသိက52ပါးရှိတယ်လို့ခွဲထားတယ်။စိတ်ကဝิญဉ်ရစိတ်အမီလို့သူခွဲထားတွေ့ရတယ်။ဖတ်တာကတင်္ခါရထဲမှာပေါင်းထားတယ်။သူကြောင့်ဖြစ်ရတာလောင်တာ။အဲ့တော့သူဆိုရှင်းမသွားဘူးလား။တခါအင်းတို့ကြမ်းမှာတခါပြပြန်နေတရားမွန်တော်ကြည့်အောင်နော်။ဒိသဖိန်ကြည့်သူကြောင့်ခုတိရပြန်နေ။စိတ်နဲ့စေတသိက်တရားတဲ့လူလေးမျိုးရှိတယ်တဲ့။ဘာရလဲ။လူလေးသောအောင်သူတော်မိယာသူတော်အာယုသူတော်ကြည့်ချင်းသူတော်ချုပ်ချင်းကောင်းနေကြည့်ကောင်းနေချုပ်ဆိုဒီမျက်စိအစင်းတက်ရင်တဲ့မျက်စိကြည့်တော့ကြွားရအကြည့်တက်မှသွားမိတာတူတူမိထားတယ်အစင်းအာယုတူတူကြက်စားကြတယ်ပစ္စည်းတစ်ခုလေးရဝိုင်းမှတူတော့နော်သူကြက်စားကြတယ်ပြင်ဖြစ်သူပြည့်အတူတဲ့ခွဲလို့မရဘူးခန္ဓာခေါ်တာဖယားမှုတာပိုင်းခြားပြတာလို့သိရတယ်ဟုတ်ပါမလားအဲ့ဒါဒီနေရာမှာအခက်ဆုံးလို့သိရပါတယ်အဲ့ဘလို့ခက်တယ်ပြီးတော့တခါမိလိနဲ့ပြညာမှာပါပြန်နေအကူကရပြန်နေနော်တတိရပြန်နေအဲ့ဒါဖတ်ကြည့်အောင်နော်တို့တွေထင်ထားတာကဖယားညင်နေဆိုရင်အားလုံးလွယ်ကူမလို့ထင်မထားဘူးလားဖယားညင်နေဆိုအားလုံးအတိတာလွယ်တယ်မထင်ဘူးလားဟုတ်တယ်ဥရောမဟုတ်ဘူးတဲ့နော်မေးတယ်တဲ့မင်းကလည်းကြည့်အောင်နော်အရှင်ဖေယားYeah.
ာပြခဲစာပြခဲ့တဲ့အရာလို့ပြထားတယ်နော်အာရုံတည်တဲ့နေရာမှာတဲ့နံလေးပါမှာစိတ်စဉ်တည်တူဒါကဖတ်တဒါဝေဒနာဒါတင်ညာဒါစေနာတင်ခါရဒါစိတ်လို့တခုချင်းပိုင်းခြားပြီးတော့ဟောရတာဖရာတော်ခဲစာပြပါတဲ့ဒါအမှန်အမြန်လို့ပြတော့တစ်ခါမှာကာလတိတိလေးမှာကလေးပေါင်းတသိန်းတစ်ကြိမ်ထပ်ခွဲတာဟုတ်ပေါ့လားအဲ့ဒီကတခုချင်းကိုပိုင်းခြားနာမည်ပေးရတာဘုရားသမခင်ကပြုခဲ့ရတာလို့ဆိုထားတယ်နော်ဥပမာတောင်းပါလေဆိုပါဦးဥပမာပြုတယ်မူပါဘောရှောက်မင်းမြတ်သီလဝရီတရကုမရှိတော့ငါဟုရှိတယ်เนาะဤတွေဟာတောက်လို့မရဘူးလားအချိုးတယ်ခေါ်ကြတာပေါ့เนาะအလုံးငယ်ပင်လည်းသားပေါင်းတော့ပင်လည်းကြတော့ချိုးတာလားငန်းတာလားအဲလူပြောက်ကိုလေးလေးနဲ့ပင်လည်းသွားတယ်เนาะရောက်တဲ့အခါလက်ခုံနဲ့ပင်လည်းယူယူတဲ့ရှားနဲ့တို့မြင်ငါမြော့ရင်တွေပြန်ခွဲပြပါလို့ပြောတာတော်ပါမလားအဲ့ဒါမှလွယ်လွယ်လေးအောင်မယ်တဲ့အာရုံတည်တဲ့သဘောလေးတစ်ချက်မှာအစင်းတည်တည်အတန်တည်တည်နော်တည်တဲ့သဘောလေးတစ်ချက်အသက်ရှင်လို့လှုပ်တာတည်တည်တွေးလို့တည်တာဖြစ်ဖြစ်တည်တဲ့သဘောလေးတစ်ချက်နိုင်တဲ့စိတ်စိတ်တည်တည်ခွဲတဲ့နေရာမှာဒါဖတ်တာဒါဝေဒနာဒါတင်ညာဒါစေနာတင်ခါရဒါတော့စိတ်ဝိညာဉ်လို့ပိုင်းခြားတာဘုရားရှင်တော်ခင်းစွာပြုကြရတာမြန်လုံးလို့သာပေါ့လားပြတော့တစ်ခါမှကြေပေါင်းပါလေတသိန်းတခြင်းကိုထပ်ပြန်ရွယ်ပါမလားသိတဲ့တဘောမှာသဘောထပ်ခွဲရတာတဲ့အခက်ဆုံးအရာလို့ဘုရားယုံကြည်ကြရမှာကဲယုံတော့ပြီလားဒါမင်းနော်တစ်ခါမင်းမဆော်ဖေးရအမေးရှိတာထပ်ပြီးတော့ဘုန်းကြီးပုံထုတ်တာဘူးနော်ကျန်ပေးကြတော့အကိုကကြံကိုပြန်ပြရတယ်မဟာဗုဒ္ဓမှာပါပါတယ်တက္ကပညာတုံမှာဖွင့်ထားတာနော်ဘုရားတရားမျိုးဟောတဲ့အခါမှာဝေဒနာဘက်ကနေဟောသွားတာဘုရားဟောသွားတယ်။နေစည်းနေဆိုချမ်းသာတော့နော်ဝေဒနာဘက်ကနေဘုရားဒုက္ခတစ္ဆာပြပြီးဟောသွားတော့ဝေဒနာတစ်ခုလည်းတည်ကြရှိတဲ့ထဲမှာဆိုလို့တပေါင်းလေးပြုပုံဆိုရထက်ရှင်းပြသွားတာအဲ့ဒါပူဇော်ကြည့်အောင်နော်မိမိဉာဏ်၌Bye.
ောလိုတဲ့အဓိပ္ပာယ်ကတော့ဖတ်တတ်တခုတည်းနဲ့လည်းအာယုံတည်တာဟုတ်ပါမလားဟုတ်ဘူးတဲ့အာယုံယုတ်ကမ္မထာစကားကဒီစိတ်ကူးအစဉ်တန်းပေါ့မပြင်းအာယုံကမ္မထာဆိုရင်ယောဇဝစားပြီးတော့အေးပြအသားတွေပတ်အေးပြအကျော်တွေပတ်အေးပြအုပ်ထားတာကိုစဉ်စဉ်နဲ့ယူရောအိုမီနီတီဒေလီတီမျောတာတန်းစီပြီးတော့ဟာပြီးလို့ရှိရင်ကမ္မထာခေါ်တာပေါ့ဇလန်အစဉ်တန်းပြောတာနော်မအတန်တန်ဆိုရင်တခုတည်းမဟုတ်အတန်လည်းဇက်တိုက်လာတာဒါကိုကမ္မထာလို့သုံးရတယ်အစင်းလည်းအစင်းလည်းဇက်တိုက်မလာဘူးလားကမ္မထာလို့သုံးတာနော်ယုတ်ကမ္မထာအာယုံ၌ပြောတာနော်တိတဲ့နေရာမှာတဲ့ဖတ်တတ်တရားတတ်တတ်တာဟုတ်ဘူးတဲ့အလူလောကတွဲဖက်လည်းရဲ့လူသောမိယာလူသောအာယုံလူသောဖြစ်ခြင်းလူသောချုပ်ခြင်းနော်တွဲဖက်လည်းရဲ့သူအာယုံအရာတာကိုပိုင်နေစွာခံစားတတ်သည်ဝေဒနာစေတသိက်ခေါ်တာနော်စေတသိက်အမည်အာယုံကိုမှတ်တမ်းတတ်သည်တင်ညာစေတသိက်တန်းစိတ်တာစေတသိက်ဖြစ်ခဲ့နော်အာယုံ၌ရှင်မောရှင်မဲ့တရားတွေကိုစေသောအတွင်းပေးတတ်သောစေနာသင်္ခါရစေတသိက်ကိုပြောတာအာယုံကိုပဲပဲဖြစ်ဖြစ်တည်တတ်သောဝိညာဉ်စေအမည်ပြောတာနော်ဖြစ်၏တဲ့ဖြစ်တာတကားဟိုဖတ်တရေဝေဒနာရေတင်ညာရေစေနာရေစိတ်တည်ဟူသောဖတ်တာပြင်သမကတရားသိမှနောက်ပြန်ရွေတွေ့လင်းဖတ်တာလင်းရှိတော်တရားအစုတို့ပင်ဉာဏ်ဖြင့်သိရတယ်လို့ဆိုထားတော့ခုနပုံလေးပြန်သွားအောင်နော်မျက်စိမှာပဲသွားလိုက်အောင်အမြဲတည်းအတိတ်အစားထိုးတဲ့အကြည်တန်ကိုအစင်းလိုက်တိုက်ပြီးအိတ်ပေါ်နေမတည်ဘူးနော်ဟုတ်တယ်စိတ်တစ်ချက်ပုံရပြက်ပြီးတော့ဒီမှာလာပေါင်းပြီတဲ့ကြည်ပါရှင်မတရားတွေကိုစိတ်စောပြတာပါရဲ့လို့သင်္ခါရအောင်ရတာခံစားတာကဝေဒနာပန်းတာတာကပိုင်းပြန်တည်တာကဝิญဉ်ဖတ်တတ်ခိုင်မှာတပေါင်းနေဖြစ်ဤတဲ့သဘောလက်ခနဲ့ပေါ်ပြီးသိစိတ်လက်တလို့ပဲတဲ့ပျောက်သွားတာအမှန်တင်းနေတဲ့အချိန်ဒီမှာလက်ခနဲ့ဖြစ်တဲ့ပျောက်တော့ဖရားပိုင်းချတာအခက်ဆုံးအရာခန္ဓာ၅ပါးပဲဥပါဒနာခန္ဓာ၅ပါးခေါ်ရနော်ဒါလိုပဲနေတဲ့အဝိဇ္ဇာဘုံလို့ဆွဲလိုက်မှဖြစ်သွားကြတာဒါပေါ့လားဥပါဒနာမှရှိတာမဟုတ်ဘူးနော်အောင်တော့တဲ့ချိန်မှာပေါ်တဲ့ခန္ဓာ၅ပါးကိုပင်နေဥပါဒနာခန္ဓာ၅ပါးတို့ဖျက်အမိပေးတာဒါပေါ့လားနည်းလေမှာခန္ဓာ၅မျိုးမရှိဘူးနော်ဥပါဒနာမှာခန္ဓာ၅ပါးရှိတယ်မဟုတ်ဘူးဒါပေါ့လားအမှန်တော့ကမှဥပါဒဏ်နဲ့ခန္ဓာ၅ရှိတာမဟုတ်ဘူးเนาะခန္ဓာ၅အပေါ်မှာအမြင်မှားပြီးတော့တက္ကသင်ဆွဲလန်းလို့ဥပါဒဏ်ခေါ်တာအာဆွဲလန်းဇေယအတွက်အရှုကံဆွဲလန်းကံဖြစ်တဲ့တဘောဟဲ့လေမလားဒီခန္ဓာ၅ပါးကိုအဝိဇ္ဇာဖုံးလို့ဥပါဒဏ်ဖြစ်သွားကြအဥပါဒဏ်ခန္ဓာ၅ပါးဆိုရင်ဥပါဒဏ်နေမှာရှိတာမဟုတ်ဘူးသဘောပေါက်လားအောင်တော့တိတ်ချိန်မှာပေါ်တဲ့ခန္ဓာ၅ပါးကိုပင်နေဥပါဒဏ်နဲ့ပြင်စပါတဲ့ခန္ဓာလို့ခေါ်တာသဘောပေါက်လားတယ်လေမနော်ခန္ဓာ၅ပါးတခုပဲရှိတယ်ဥပါဒဏ်ထဲမှာတတ်တတ်မရှိဘူးနော်ခန္ဓာ၅အပေါ်မှာတတ်သွားပါလားဆိုတော့ပါဘူးဟုတ်ရဲ့လားအောင်ပြီခဲတခုဆက်ကြည့်မယ်ဒီတဲ့တော့မပြီးသေးဘူးနော်ဘဝင်ကပြတ်သွားတယ်ဆိုရင်ကွက်နဲ့ပြတ်မသွားဘူးလားဆိုတော့မသေးမချင်းကပြုတဲ့ကံအချိန်ကြောင့်လက်ထအစားတို့မလာနိုင်ဘူးလားဟုတ်ပြီအမှန်ကြီးမနာမြန်နာတဲ့မနောမှတကားမင်းရဲ့စိတ်ကအာရုံဆွက်ဖွဲ့တဲ့အခါတွေးစရာပေါ်တယ်တဲ့အဲ့ဒါကြည့်အောင်နော်အောက်အောက်နားဒီမှာအဲ့ဒီနော်ဒီဘာဖွဲ့လိုက်တာလို့ဒီဟာအိမ်မှာမနှောပေါ်တာဖွင့်အကြာကြီးဖတ်ရပါတယ်ခါကြီးကြီးဟောတာဖတ်ငြိမ်းစင်းစားရတယ်ပေါ့အချိန်မြိတ်ပေးကြရတယ်ဘိုးဆိုပဲကြီးကတော့ကျေးဇူးအမနာများတယ်မနှောပေါ်တာမှာမှန်တောင်တလို့ပဲဘွင်ကြီးမှန်ရှိတယ်ဆိုပြီးတော့မှန်ထောင်ရင်ထောင်တဲ့မြတ်အကြီးလာမထင်ဘူးလားအဲအဲ့ဒါကိုဟောပါတာအမှန်ဘုရားဒီမထားကြတာကမိကလာထင်တာစိတ်ကပြေးတာမဟုတ်ဘူးတဲ့သဘောကျိုးလာထင်တာလို့ပြောရင်တာစိတ်ကကိုပြေးတာမဟုတ်ဘူးနော်ဒီလိုပြောခဲ့တယ်တက္ကံမင်းကဆိုပါရဲ့တေချာပဲစာနဲ့ပြောတော့ဖွဲ့စည်းအာဘောပါတယ်လေမနောမှာကောင်းတော့တဲ့မနောဖွဲ့တဲ့အားကြောင့်ဒါစုတာပါလို့ပြောပြတယ်။ဖယားရှင်ဟောတော်မူတာကိုမူရင်းတိုင်းဟိုးရှိရှိကဘုံဆောင်ရဲ့အနဲ့ပြန်တော့ဒုရင်ကမန်ဆက်ပါတီလေးတစ်လုံးပဲ
တတိယနဲ့ဆိုင်ဒုတိယကမန်လို့ပြောတဲ့စကားလေးကိုအဝေးကအာယုဆွဲယူချက်စားနိုင်တယ်လို့သူဘာသာပြန်သွားတယ်။ဗာလိကတလုံးမင်းတော့သူတော့ယူဆအမှန်အရေးကြီးတာ။နောက်ပိုင်းသူပြောတော့အဝေးပြေးတယ်လို့သူယူဆတယ်မဟုတ်ဘူး။ဆွဲယူချက်စားတယ်လို့ဆိုတယ်တဲ့။ဟုတ်ပါလား။အဲ့တော့အဲ့တုံးပေါင်းလိုက်တဲ့အခါမှာဒီကမြည်ပြီးတော့အအောင်ဆွဲဖွဲ့တာပါပဲ။ဘာသာမှန်မှန်အရေးထင်တယ်ဆိုတဲ့စကားကမုထင်ရှားသွားတယ်။အဲ့တော့ဘုန်းကြီးတခါငယ်တဲ့ဥက္ကဋ္ဌင်ဟောကြတော့မှတ်တမ်းထားမှုတယ်။ရုပ်ကလည်းကဲအသေးဆုံးအမှုကိုဘုရားပြသွားတာ။တာရက်ခေါင်းကိုဘလောက်ပုံလဲဆိုတော့ဘုံပုံရတယ်။ပုံရင်လိက္ခာဆိုတဲ့ပမာဏဖြစ်သွားတယ်။ဘလောဟာမျိုးလဲမိတော့တဲ့သူရှေ့တုန်းကတော့ကိညစ်လို့ခေါ်တယ်။ပြင်းများကြီးတွေကိုသူရှိတယ်ကြီးဒီမှာပေလူပဲပေါ့နော်လှုပ်ထားပြီးတော့ထမင်းရည်နဲ့နီးသေးခဲနဲ့သူပို့လာတာစီးပိုင်မြေလန်းထားတယ်6တော့မှဖြူအချောင်းရှိတယ်ကညစ်စွာရှိရေးရတာအဲ့တော့အရေးတဲ့အခါအမုံလေးထွက်ထွက်လာတယ်ဒီခေတ်တော့ကြောက်တဲ့မုံနဲ့ကြောက်တာလို့ပေါ့နော်အမုံလေးထွက်ထွက်လာတယ်အဲ့အမုံပမာဏကိုလိက္ခာလို့ခေါ်တာလို့သိရတယ်အလိက္ခာကိုဘယ်လောက်ပုံလဲဆိုတော့6ပုံတဘုံကိုရထည်ရည်ထာထားသွားတဲ့အခါဖုံငင်မထဘူးလားအဲ့တဲ့အမုံတိတိလေးပြောတာအဲ့အမုံကတကဘယ်လောက်ထပုံလဲဆိုတော့တဘုံဘလို့ခေါ်တော့တစ္ဆာဆိုတော့သူထင်အောင်မှနေထိုးတဲ့အခါနေလန်းကြောင်းမှာအမုံလေးတွေမတွေ့ရဘူးလားဒီနေ့မှအမုံမရှိဘူးเนาะ projector ရှိမှအမုံလေးရှိတယ်ဒီနေ့မှမတွေ့ဘူးเนาะတအားလင်းလို့ရှိရင်အဲ့မှာအမုံလေးကတွေ့ရတယ်အဲ့တစ္ဆာလေးမျိုးတဲ့အခုပကံခွဲအောင်ဆိုလို့ဖုံးထားအမုံလေးတွေကြားရတာရှိတယ်เนาะအဲ့ဒါတစ္ဆာလေးမျိုးကဲယုံလို့မရဘူးလားမြင်ရတာဟုတ်ကဲမမြအောင်ဆက်တော့မယ်အဲ့တစ္ဆာလေးမျိုးဘုရားညင်နဲ့ထပ်ခွဲလိုက်တယ်ဘယ်လောက်လဲ36အနုမျိုးခေါ်မမြင်ရတော့ဘူးအဲ့ဒါယုံရတော့မှာပေါ့ဟုတ်လားနော်ကဲသူ့ထပ်ဘယ်လောက်ပုံလဲဆိုတော့တဘုံဘယ်လိုခေါ်လဲမြင်ရလားဘာနဲ့သွားမှာလဲယုံကြည်မှုနဲ့သွားဖွက်ဖွယ်ရင်ပျောက်တာဓလေးပါးကဖွက်လဲဖွက်တယ်တန်လဲတက်ဖွက်ဖွယ်ရင်ပျောက်တာရှိတယ်ဆိုတော့ဖြစ်တဲ့ပညာရှင်တွေ1963နှစ်ကတွေ့ပြီတဲ့ဥပဇင်ကိုကြီးကထောက်ခံသွားတယ်။ဖွယ်ရင်ပြောင်းတယ်ရှိပါတယ်လို့ယုံကြည်သွားပြီသူတို့။ဖေကသူတို့ရဲ့တာပြန်တယ်။မနောမှာဖွယ်တဲ့အားကြောင့်ရုပ်မုံလေးကြီးဟာတဲ့ပေါ်လာပြီးရင်မပြောက်ခင်မှာပေါ်ပေါ်ရင်းမှာပဲမိတဲ့ရုပ်ပါလာတယ်ဥပါဒာယုံလို့ခေါ်တယ်ဘယ်လိုခေါ်လဲ။ဝေနာခန္ဓာယတ္တအောဝေနာဆိုတာအရာခန္ဓာကအနံရတာတလည်းပါတယ်เนาะတက်တီလည်းပါတယ်ဆိုတော့အယောင်ပါတာတခုနဲ့နေဘုန်းကြီးကသဘောကျတော့လာကဲခုနေပြောကြည့်မယ်သူအတ္တတကောင်ပဲပြောကြည့်မယ်เนาะကျက်တူရေးတကောင်လို့ပြောလိုက်မယ်မကြားလိုက်ဘူးလားကဲနောက်စီကဖွက်လိုက်တော့ပုံလေးပေါ်မလာဘူးလားဖွက်အားကြောင့်ပေါ်တာเนาะအယောင်လေးကဘာအောင်ဖြတ်သွားလဲအစိမ်းမတည်ကြဘူးလားဘုရားပြမဆက်တယ်ဆိုတာအဲတော့မှာဖမင်းတောင်းပါပဲပေါ့နော်။တရားဆိုနေကြီးကန်းအော်ရမှာစသည်တာ။ကြီးကန်းအားလို့အဲ့ဒီနဲ့အမဲအောင်ပါလာတာ။တခါမိုးကြတခါဖားပေါ်တာ။တောင်ကြီးကပေသုံးအောင်လို့နေတောင်မှာပေါ်နေတာ။အောက်ချိန်မှာမိုးရွာကဖားအော်တာ။ဖတ်တောင်ထိပ်မှာတန်တဲ့ဒီမှာဒုံလဲပြီးနေနေ။ပောက်ကအော်တာကြားလာတယ်ဒီရှစ်လောင်မလာဘူးဖားလေးလာလာပေါ်နေတာ။တော့တောင်းကဖာဒီဘလို့ရောက်လာတယ်ပေါ့ဖွဲ့တာ哦ဖာအောက်ကအော်တာဒီမှာဖာပုံလေးပေါ်နေတာတော့စားဖာလေးပုံပေါ်နေတာပေါ့ဆိုတော့အဲ့မှာစတည်တာကြီးကန်းလည်းအလောက်လည်းပြောကြီးကန်းအမေအောင်ပါတော့အယောင်မပို့တည်ရတာဟုတ်လားဒီမိတွေးလိုက်တဲ့တွေ့တာအယောင်ပါမလာဘူးလားကဲဥမာကူနေကိုညပြဆိုရင်ကဲချိန်ထိုးဖရာကိုပုံပေါ်ကြည့်မယ်နော်ဒီရှိမဲ့တောင်ယူမှာရောက်တော်ထုတ်တူထိတ်မှာအဲ့ဒီဦးကောင်းနဲ့တူတဲ့ကြောက်တုံးတရားမင်းကဖိမိတော့ဟာသံတော်ထဘနာရွှေရီတဲထားတာဖီအောင်ဝင်းနေတယ်ကုသိုလ်ကမိမောင်းအောက်မှာပေါ့နော်ဖီအောင်ဝင်းနဲ့ကြောက်တုံးကြီးရှိတယ်ဇေယျတော်ကြီးရှိတယ်တယ်ဝန်ကြီးကစိမ့်စုနေတယ်ဆိုပြောလိုက်မယ်ပုံနဲ့ပေါ်မနေဘူးလားအယောင်ကအဝါရောက်မပေါ်ဘူးလားတော်တော်ကြာကြာခံလားဟိုဖွယ်ရင်ပြောက်သွားတာပဲဒီစိတ်ကလည်းမြဲပါမလားအတစ်ဒီကြောက်ရတဲ့အတစ်ဆိုတော့အတစ်အစားထွေးနေကြပြောက်မကုန်ဘူးလားတတ်သွားပါလားအကောင်ထဲပါလားဟိုတိကျသွားပြီကဲအဲ့တော့ပြောကြည့်မယ်ခုနေကကိုယ့်ရဲ့အမေမျက်နှာဘယ်လိုပုံလဲနှာခေါင်းဗစက်
จะเป็นวุฒิอวุฒิสาวปมพออะไรไหมพออะไรไหมเอ๋ปอมาลาวนะตัวจ้ายาขานะพอเนี่ยเปี่ยวมาตัวนะสุขใจมียาถาลุยาละอากาศเดาหูละตัดว่าหูละตัดใจตัวไปทำไมพยายามไม่หนุนจะตีแต่ตัวพอเลยอะไรไม่สิมาตีแต่ตัวพอเนี่ยจะเช็ดด้วยปอนะน้ำมาอัดนานได้เลยตีแต่ตัวพอเลยอะตัดว่าหูปามาละแล้วเข้ามาอันนั้นตัวพอตัดว่าหูปามาละชามายาตาตัวพอตัดว่าหูปามาละกูมาเกะอีเดียบุตรตัดตัวพอเลยตัวพอลุงรองนี่ละแบบนี้อะไรนะเนาะตัวเล่นตัดว่าปามาละมันน้องพอได้ยินกันตัดว่าหูปามาละแล้วมีเงินสอบเยอะสมัยเช้าชาบอยู่เลยพยายามสมัติฐานสุราก็ตันตันเนี่ยอาการเธอตั้งชิดตัดว่าไม่ใช่เจ้าของมีอ๋อเต้นเนี่ยปีนี้ยังจีบเลยอะไรเมียมาเราบอกแล้วพระรูปจีจีก็ได้ช่วยเลยเนี่ยกูมาลูกเดียวตัวกูรู้อภิเวรีแกเล่ามันเองนะเอไลปุระลูกเดียวตัวตัดว่าป่าละพี่เรานานเนาะพี่มโนบอกเลยมุยาเลยตัดว่าป่าละเอชิสัมมาลาปิสุนาลาเออะไรมีอเมียนมันเนี่ยอะไรเอพี่มาบอกเนาะอันนั้นมาอันนั้นมางาบอกตบบอกแล้วนี่แหละขันงาบตบบอกที่ตัดว่าป่าดีละเอออะไรที่เจริญนะเออชาวกุนเชกาน้องนี่มาเสด็จมาเนาะเนี่ยมีอาวาบีเนี่ยเจ้าน้องนี่มาเสด็จมาเนาะเนี่ยเนี่ยปัจจัยเลยเว้ยช่วยพยายามทำเลยมีองค์ละกัดเทนิยาเราอันยันจังก็น้องนี่มาเสร็จเดียวเนาะที่เราเป็นมันว่าใจน่าวเนาะแล้วชี้ยาเราแกยังไงเราพยายามสิ่งที่เราสมมติเราไม่ได้ได้พี่รู้ตั้งแต่มาพยายามเราไม่ได้จีได้ตัวยงจีมุสัยไม่จีอุลาเออก็มีในเนี่ยยาดีธรรมะตัวบริสุทธิ์แกงานเจ้าตัวกูพยายามบีบเนาะใช่ดีไม่ต้องเดินเข้ามาเกิดตัวเองสุดาหูยาวมีละไอ้บางปัญญาเท่ากันนี่วิไอ้เบลเนี่ยมันติวเสียนั่นแม่เนี่ยเช็กก็ไอ้นั่นแม่เนี่ยเช็กก็ไปอ่านลายเสียก็ได้เสียดังกันหรอว่ายุทธ์เป็นทารันตุยาเนี่ยที่ก็มาบาจุมาไม่ต้องเป็นเสียก็ได้เด็ดบัวดาหูไอ้เจ้าเงาการเชียงยาวสายยาวมีละนั่นแม่เนี่ยยงจีมุนั่นแม่ตรงไอ้เบลเนี่ยมันติวเสียหูละไอ้มันตัววินอยงจีมุนั่นแม่เลี้ยดวายชาวบ้านสีดาวพยายามหอมเลยแต่ตัดว่าไม่สีเจ้ายงละยงบ้าบี